မိမေဆွေတို့အတွက်နှုတ်ခဘတောကိုယူဆောင်လာတာဖြစ်တဲ့ဖရဲနှုတ်ခဘတောကတန်လျက်တကကထက်ထတဲ့ ဖခင်ရဲ့နှုတ်ကပတ်တော်ကကျွန်တော်တို့ဘဝကိုပြောင်းလဲစေမှာဖြစ်တယ်ဖခင်ရဲ့နှုတ်ကပတ်တော်ကကျွန်တော်တို့တွားရမယ့် direction ကိုပြပေးတာဖြစ်တယ်အာမင်အဲ့တော့ချို့လူတွေကအ हा ကျွန်တော်ကျမလမ်းပြောက်နေတယ်အခုကာလမှာဘာလုပ်ရမလဲမသိဘူးဖြစ်နေတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့နှုတ်ကပတ်တော်ကိုလိုအပ်နေတဲ့အတွက်ကြောင့်ဖြစ်တယ်။အဲ့တော့ဒီနေ့မှာမိ쇠နှုတ်ကပတ်တော်တေးချအာယုံဆိုင်ပြီးတော့နားထောင်စေခြင်းနဲ့အကယ်လို့တော့အားပေးခြင်းနဲ့အချို့လူတွေလည်းအိမ်မှာဖုန်းလေးနဲ့ပဲနားထောင်ပေမဲ့တေးချအာယုံဆိုင်ပြီးတော့နားထောင်ပါလို့အားပေးခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နှလုံးသားတွင်လောင်းပြီးနားထောင်လာတဲ့ အပေါ်ရနားထောင်တာနဲ့မတူပါဘူးနှုတ်ကိုဘတော်ကိုတကယ်စာငက်တဲ့နှုတ်ကိုဘတော်ရဲ့အသက်ကိုဘဝထဲမှာတကယ်ခံစားခြင်းနဲ့ဆိုရင်တော့ကျမတို့ဖယားတစ်ခင်နဲ့နှလုံးသားနဲ့ connect လုပ်ဖို့လိုအပ်တယ်အဲ့တော့အပေါ်ရနားထောင်ရုံနဲ့ကျမတို့ဘဝပြောင်းလဲမှာမဟုတ်ဘူးတကယ်ဖယားအသင်အားမှာပြောင်းလဲမှာဖြစ်တဲ့အတွက်တေချာနားထောင်ပါလို့အားပေးချင်တာဖြစ်တယ်အာမင်အဲ့တော့ကျမဒီနေ့မှာဖယားရဲ့နှုတ်ကိုဘတော်ထဲကနေပြီးတော့ကြန့်ကြာခြင်းမှလွတ်မြောက်ခြင်းဆိုတဲ့အကြောင်းကိုဝင်ငှချင်တာဖြစ်တယ်ကြန့်ကြာခြင်းကြန့်ကြာခြင်းဆိုတော့ delay လူជို့တွေကိုယ့်ဘွားအသက်တာမှာတဏီယာမှာရက်တက်နေတဏီယာမှာတော်တော်ကြာနေပြီဖြစ်တယ်ဈေးနှစ်လောက်ကြာနေတဲ့လူတွေလည်းရှိကောင်းရှိမယ်ဒီကောင်းကြီးနဲ့ပဲဈေးနှစ်လောက်ရှိနေပြီဒီကောင်းဒီအိမ်မှာပဲဈေးနှစ်လောက်ရှိနေပြီဒီအလုတ်မှာပဲမတိုးတက်နိုင်မှုຢາဓူးလည်းမတက်နိုင်မှုဒီအလုတ်ဒီလဆာနဲ့ပဲ ဆိုင်နှလုံးရှိနေပြီပညာအသီးလဲဒီလောက်ပဲဖြစ်နေတယ်ကျမတို့ကိုဖယားသခင်ကအစင်တိုးပွားစေခြင်းနဲ့ဖယားဖြစ်တယ် hallelujah ကျမတို့ကိုစာလံကျမ်းထဲမှာဘလို့နှိုင်းထားလဲဆိုလို့ရှင်ကာလအစအသီးသီးတဲ့အပင်နဲ့တူတယ်လို့ပြောတယ် wow အတိတ်ပဲကဘာလဲဆိုတော့ကျမတို့ဘလို့ကာလမှာပဲဖြစ်ဖြစ်ဖယားကအသီးသီးစေခြင်းနဲ့အသီးသီးတယ်ဆိုတာဘာလဲတိုးပွားတဲ့အသက်တာပြောပါအောင်ဘာလဲတိုးပွားတဲ့အသက်တာ အပင်တပင်ကစကားစားမျိုးစေးလေးတသေးကနေစလိုက်တယ်ဒါပေမဲ့လေသူကအသီးသီးလာတဲ့အခါမှာမျိုးစေးတွေအများကြီးသူ့ထဲကနေထွက်ပေါ်လာတာဖြစ်တယ်ဟာလေလုယဒီလိုပဲကျွန်မတို့ရဲ့အသက်တာကိုလေဘုရားသခင်ကအသီးသီးပြီးတော့တိုးပွားတဲ့အသက်တာဖြစ်စေခြင်းနဲ့အာမေအဲ့တော့ကျွန်မတို့ကတနေရာမှာရပ်တန့်နေတယ်ဘုရားသခင်ကကျွန်မတို့အပေါ်မှာကြီးမားတဲ့ကြီးတော်တွေရှိတယ်အဲ့ဒီကြီးတော်တွေကိုလေဘုရားကကျွန်မတို့ကိုပိုင်းဆိုင်စေခြင်းနဲ့ကြီးတော်ဒီကြားကောင်းအောင်ဘုရားသခင်ပြောထားတဲ့အရာမဟုတ်ပါဘူး ကလေးတော်ဒီလေကျမတို့ကိုစိတ်ကူးရင်အိမ်မက်တသက်အနေနဲ့ပဲဘုရားပေးထားတာမဟုတ်ပါဘူး။ကတိတော်ဒီကျမတို့ပိုင်ဆိုင်ပြီးတော့ဝင်စားဖို့ရန်အတွက်ဘုရားခင်ပေးထားတာဖြစ်တယ်။ hallelujah. amen အဲ့တော့ကျမတို့အဲ့ဒီကတိတော်တွေပိုင်ဆိုင်ရမယ်အစာအခုလက်ရှိနေရာမှာပဲကိုကျန်ကြနေတယ်။ကျန်ကြရဲမှာဆိုရင်တော့ဣသရေလလူတွေလိုပေါ့။ နေ့50တိုးရဲမှာကြံ့ကြာနေတယ်အချို့လူတွေလည်းကိုယ့်ရွေးဘွားတက်တာတွေမှာရောက်တင်းနေခရီးတော်ပြည်တွေကိုမရောက်နိုင်မဲနေနေရတနေရာမှာကြံ့ကြာနေတယ်လဲလိုက်သားလိုက်ပြန်လဲလိုက်ပြန်ထားလိုက်နေအချို့လူတွေကြတော့လဲပဲကိုယ့်ရမယုံကြည်ခြင်းကြောင့်ဣသရေလလူတွေကသူတို့ရမယုံကြည်ခြင်းကြောင့်လက်ရှိရှိတဲ့နေရာမှာပဲကြံ့ကြာနေတယ်အချို့လူတွေလည်းကိုယ့်ရအခုမနောအချိန်လေးမှာကျေနဲ့ပြီးတော့တခြားပို့ပြီးကြီးမားတဲ့ဘုရားဖခင်ငါ့ကိုပို့ပေးနိုင်နေဆိုတဲ့အရာကိုမယုံကြည်ခြင်းကြောင့် แจ้งจาနေနေดูတွေလည်းရှိတယ်မိစွေဘလို့အကြောင်းကြောင်းပဲဖြစ်ဖြစ်ဒီနေ့မှာဖယားတကယ်အဲ့ဒီแจ่จาခြင်းနေအားလုံးကနေမိစွေကိုလွတ်မြောက်စေခြင်းတယ် hallelujah အာမေဖယားတကယ်ဒီနေ့နှုတ်ဘတ်တော်အားဖြင့်မိစွေကိုမြင်စေခြင်းတယ်ငါသည်တင့်ကိုပေးထားတဲ့ဂရိတော်တွေပြည့်စုံစေခြင်းတယ်ဖယားဖြစ်တယ်အဲ့ဒီဂရိတော်တွေကအိမ်မက်တတ်တတ်ပဲမဟုတ်ဘူးအဲ့ဒီဂရိတော်တွေကကြားကောင်းအောင်ပဲပေးထားတာမဟုတ်ဘူးအဲ့ဒီဂရိတော်တွေအဲထဲမှာ တဲ့ကိုမတက်ရစေခြင်းလေလို့ဘုရားသခင်ကပြောနေတယ်။ဟာလေလုယ။အဲ့ဒီနေ့မှာတင့်ကိုကြံ့ကြာခြင်း spirit, delaying spirit ထဲကညံ့လျော့စေမှာဖြစ်တယ်။တင့်ကိုပဝင်းခြင်းကနေပြီးတော့ခြုံနှောင်ထားတဲ့စာရမနဲ့ရဲ့ assignments တွေနဲ့ခြုံနှောင်ထားတဲ့ကြံ့ကြာစေတဲ့လုံရက်တွေအားလုံးကိုလေဘုရားခန့်ဒီနေ့မှာဖြုံချဖြည့်ဆီးပေးမှာဖြစ်တယ်။အာမင်။အဲ့တော့အဲ့ဒီခရီးစဉ်ကိုကျွန်မနဲ့အတူသွားရအောင်။ဒီနေ့မှာနှုတ်ခွဘတ်တော်တွေကနေကျွန်မတို့ကြည်သွားမှာဖြစ်တယ်။ ဒါမနော်တရားဟောရကြအခန်းကြီး1ကနေပြန်ကျွန်မတို့ကြည်သွားမှာဖြစ်တယ်အော်တရားဟောရကြအခန်းကြီး1အငဲ1ကနေရှေ့မှာကျွန်မတို့ကြည်သွားမယ်အတူတူဝတ်ဖတ်ရအောင်တရားဟောရကြအခန်းကြီး1အငဲ1တောကြီးလွန်ပြန်ယော်ရံမြစ်နာသူဖာမျိုးတစ်ဖက်ပါရံမျိုးတောဖေလာမျိုးလာဘန်မျိုးဟာဇရုတ်မျိုးဒီဇဟမ်မျိုးတို့အလေနိုင်မောရှိရီအီထရေလာအမျိုးသားတို့အာဟောပြိုးသောစကားများကိုပြန်ရလိမ့်ဒီမှာ ກະຣີຊາ바နာ अय က် ది ဇီရာတောင်လန်းဖြင့် హో ရက် अय က်နှင့်ဆစ်တည့် अय က်ခ ьи ກ ્વા ຕີမောရှိသည်ເຮຊະບຸມຢູ່ໄນနေသောອາມໍຣີຊెంພຽງຊິຫົງကိုລະກ້າເອດຣີປີອາຊັດຣຸມຢູ່ມາနေသော바ຊెంພຽງໂອກະကိုລະກ້າລຸຈັນປີມະတັກກຣິດ60ປີອີກາດັດຕະມະລະပထမນິຍະໄນມໍວະປີໂຍຣະມິດໜ້າມາທາວະພະຍາໝ່າທ້າດໍມູດະມຍະ အတိုင်အီထရီလာအမျိုးသားတို့အားစင့်ဆိုဟောပြောသောဇကားဟုမူကအဲ့တော့ဖျာသခင်ကမောရှိအားဖြင့်ဒီတရားဟောရာကျမ်းကိုအီထရီလာလူတွေကိုပြန်ပြီးတော့ဟောပြောခိုင်းတယ်အဲ့တော့ကျမတို့အငယ်နှစ်မှာမပါမြင်ရသလဲဆိုတော့ကာဒီရှာဘာနာအယက်က0တောင်လမ်းပြင်ဟောရတဲ့အယက်နဲ့ဆက်တဲ့ရတာ꽈ရဲအဲ့တော့ကာဒီရှာဘာနာအယက်ဆိုတာကဘေးအယက်လဲဆိုတော့ ခါနန်ပြည်ကိုဝင်တဲ့ဒီ border line ပေါ့เนาะဒီအာခါနန်ပြည်ကိုဝင်ဖို့ရံသူကချက်ရတဲ့မြို့ဖြစ်တယ်အဲ့တနည်းအားဖြင့်ပြောမယ်ဆိုအဲ့ဒီမြို့ကခါနန်ပြည်ရဲ့အဝပဲခါနန်ပြည်ကိုဝင်ဖို့ရံအဲ့ဒီမြို့ကိုရောက်မှာဖြစ်တယ်အဲ့တော့အဲ့ဒီအရက်နဲ့ horror အရက်ဆိုတာကအခုလက်ရှိအချိန်မှာမောရှိနေတဲ့ इथ्रेला လူတွေရှိနေတဲ့အရက်အဲ့တော့ horror အရက်က တို့ရဲ့အတဲ့ဘေကဘလိုခေါ်လဲဆိုတော့ waste land လို့ခေါ်တယ်။ waste land ဆိုတာတော့6တွဲတဲ့အရက်လို့အတဲ့ဘေရတယ်။ဂန္ဓာရအရက်လို့အတဲ့ဘေရတယ်။အဲ့ဒီ6တွဲတဲ့အရက်ဂန္ဓာရအရက်ကဣတရီလာလူတွေကလက်ရှိမှာတော့သူတို့ကစခန်းချနေရတယ်။ဖုရားသခင်ကတို့တို့ကိုအဲ့ဒီမှာနေစေချင်တာတော့မဟုတ်ဘူး။ဒါပေမဲ့တို့ဘိုးဘေးတွေရဲ့မယုံကြည်မှုကြောင့်မမ့်မိမလားဣတရီလာလူအားလုံးကိုဖုရားကခါနပြီကိုပို့ချင်ပေမဲ့တို့ရဲ့မယုံကြည်ခြင်းကြောင့် ဘုရားခင်ကြီးတို့ကိုတုံးရင်းမှာ240၄0၄0ပြီးတော့မျိုးဆက်တစ်ဆက်ကိုတတ်လိုက်ရတယ်နော်မျိုးဆက်တစ်ဆက်တည်းမှာပဲသိသွားတယ်ဒါပေမဲ့ဘုရားခင်ကဒီတုံးလိုက်ရအခန်းကြီးတက်ကတော့ဘုရားကပြန်ပြောတဲ့အချိန်ဖြစ်တယ်အချိန်ကြပြန်ပြီးတော့ခဏပြီကိုဝင်စားရတော့မယ့်အချိန်ရောက်ပြီဆိုတဲ့အကြောင်းကိုပြောတဲ့စံစာဖြစ်တယ်အဲ့ဒီမှာဘုရားကမိုးရှီအပြင်ဣသရီလာလူတွေဘာပြောလဲဆိုတော့ဒီဟောတဲ့အရက်ကနေအခုလက်ရှိမှာမင်းတို့အချိန်ကြနေတဲ့အရက် အခုလက်ရှိမှာတင်းတို့နေထိုင်နေတဲ့အရက်ကနေပြီးတော့ခါနံပြီကိုယောက်ဖို့ရန်အတွက်ဇီရတ်တောလန်းအဖြစ်သွားမယ်ဆိုရင်7ရဲ့ပေးကြမယ်။7ရဲ့ပေးကြမယ်လေ။7ရဲ့ပေးကြမယ်။ဒါပေမဲ့သွာလာလူတွေဟာသွာလို့ရလားဆိုတော့မရဘူး။ဖျားသခင်ကသူတို့ကိုယောက်ဖို့ရန်အတွက်အစတုံးကသူတို့ရဲ့မျိုးဇဟောင်းနေရဲ့အချင်းကြောင့်မျိုးဇဟောင်းနေရဲ့ဖျားကိုမယုံကြည်ခြင်းကြောင့် ဖះကိုအမျက်ထွက်စေတဲ့အတွက်ကြောင့်အမျက်ထွက်စေရပါပဲဒိလားဖះသခင်ရဲ့အမျက်ကိုတချိန်လုံးနှိုးဆိုတာဖះရဲ့အမျက်ကိုတော်ပြီးနှိုးဆိုရင်တော့ဖះသခင်စီရင်ခြင်းရောက်လာမှာဖြစ်တယ်ဒါပေအရေးကြီးရဲ့ကျမတို့ဘွားမှာဘယ်တော့မှဖះရဲ့အမျက်ကိုနှိုးဆိုရဲတတ်တာမလုပ်ပါနဲ့ဖះရဲ့အမျက်ကိုနှိုးဆိုရင်တော့ကျမတို့ဒီကြန့်ကြာနေမှာပဲအကြန့်ကြာခြင်းเนี่ยလည်းလွမြောက်ခြင်းလေဆိုရင်တော့အမျက်တော်မနှိုးစော်ဘူးရင်တော့လိုအပ်တယ်အာမင်အဲ့တော့ဒီလူတွေကသူတို့ကရောမနှိုးဆိုဘူးသူတို့ရဲ့ဘိုးဘေးတွေကနှိုးဆိုခြင်းကြောင့်မို့လို့ ဟုတ်တဲ့အရက်မှာနေနေရတယ်။အဲ့ဒါဒီမှာဖရဲခင်ပြောရတဲ့စကားလေးသိကောင်းတယ်။ဟုတ်တဲ့အရက်ကနေခါနံဂျီကိုရောက်ဖို့ရံအတွတ်လမ်းမှာဘေးလန်းနဲ့တွားရလေဆိုတော့ဇီရာတောင်းလန်းနဲ့တွားရတယ်။ဇီရာဆိုတဲ့အဓိပ္ပာယ်ကဗာလဲဆိုတော့ကြောက်ရွံ့ခြင်း။ဇီရာဆိုတဲ့အဓိပ္ပာယ်ခေါင်းမာခြင်း။ဇီရာဆိုတာကဒီအဲတော့ရဲ့မျိုးနွယ်တွေနေထိုင်နေမြို့ဖြစ်တယ်။အဲတော့ရဲ့မျိုးနွယ်တွေက သူတို့ကစိတ်မွေးတဲ့အလုပ်ကိုလုပ်တယ်သူတို့ဟာအလွန်မာကျောတဲ့နှလုံးသားရှိတဲ့လူတွေသူတို့ဟာကြောက်ရွံ့ဖွယ်ရာကောင်းတဲ့လူတွေဖြစ်တယ်အဲ့တော့ဖခင်ကပြောတယ်သင်တို့ဟောတဲ့အယက်ဆိုတဲ့ Wasteland ခြောက်သွေ့တဲ့အယက်ဂန္ဓာရအယက်ကနေပြီးတော့ကာနန်ပြည်ဆိုတဲ့ဂတိတော်ပြည်ကိုတွားဖို့ရံအတွက်လမ်းမှာဘာဖြတ်တမ်းရမလဲဆို Zero ကိုဖြတ်တမ်းရမယ်ကြောက်ရွံ့စရာကောင်းတဲ့နေရာကိုဖြတ်တမ်းရမယ်မင်းဆိုရင်အဲ့ဒါ ကျမတို့ဘဝမှာတင်ယူရမယ့်ဝိညာဉ်ကြီးကသင်္ခမ်းစားဖြစ်တယ်။ဘယ်တော့မှကျမတို့ဒီကိုလက်ရှိရှိနေတဲ့နေရာကနေဖယားကထားထားတဲ့ destiny ဖယားကရောက်စေခြင်းနဲ့ပန်းနိုင်ကိုတွားဖို့ရတဲ့လန်ခီကြီးကလွယ်ကူမှာတော့မဟုတ်။လန်ခီကြီးက용기ချင်းထားပြီးတွားရမယ့်လန်ခီဖြစ်တယ်။ လန်ကီးကကြောက်ရွံ့စရာကြီးရှိတယ်။လန်ကီးမှာရှိတဲ့လူတွေကမကြောက်ရဲတူတွေဖြစ်ကောင်းဖြစ်နိုင်တယ်။အခက်ခဲတွေနဲ့ကျမတို့တွေ့ရအောင်တွေ့ရနိုင်တယ်။ဒါပေမဲ့ကျမတို့ဒီဘာလို့ဖို့လို့လဲဆိုတော့အဲ့ဒီကြောက်ရွံ့ခြင်းဆိုတဲ့ဇာတိကနေလာတဲ့ခံစားချက်ကြောက်ရွံ့ခြင်းဆိုတာကဝိညာဉ်တော်ပေးတဲ့ခံစားချက်မဟုတ်ဘူး။ဇာတိဒီလူကခံစားရတဲ့ခံစားချက်ဖြစ်တယ်။အဲ့တော့ကျမတို့ဒီဖျားရက်ထားထားတဲ့ပန်းနိုင်ကိုရောက်ချင်နေဆိုရင်ဇာတိလူရဲ့ခံစားချက်ကိုအောင်မြင်ဖို့လအပ်တယ်။ကြောက်ရွံ့ခြင်းဆိုတဲ့အရာကို အောင်မြင်မှုလို့အပ်တယ်။တို့ရဲ့ဘိုးဘေးတွေဣသရေလလူတွေကတော့မလောက်ခဲ့တဲ့လေဆိုတော့အဲ့ကြောက်ရွံ့ခြင်းကိုတို့တို့ထဲမှာနေရပေးခဲ့တဲ့အတွက်ကြောင့်ဖခင်ကတို့တို့ကိုပို့ပေးခြင်းနဲ့ခါနေပြကိုတွားလို့မရ။တို့ရဲ့ဖခင်အမျက်နှုံးဆိုခြင်းကြောင့်တို့ရဲ့ခံစားချက်တွေကိုဥစားပေးပြီးတော့ဘဝကိုတွာလာခဲ့ခြင်းကြောင့်ဖခင်ကတို့တို့ကိုပို့ပေးခြင်းနဲ့ destiny ကိုပို့လို့မရ။အခုချိန်မှာလဲဖခင်ကထပ်ပြောတယ်။ဒီမျိုးဆက်တွေကိုပြောတယ်။သင်တို့ရောသင်တို့ရဲ့ဘိုးဘေးတွေလိုလို့လို့မှမစင်စမ်း။ ကြောက်ရွံ့ခြင်းကိုအောင်မြင်ဖို့လိုတယ်။အာမင်ဒီနေ့အချို့သောလူတွေမိ쇠သိသိကြောက်ရွံ့ခြင်းကိုအောင်မြင်ဖို့ရန်အတွက်လို့ရတယ်။ကြောက်ရွံ့နေတဲ့အတွက်ကြောင့်ခုလက်ရှိချိန်မှာချွတ်ချိန်နေတဲ့လူတွေရှိတယ်။ Horror အယက်မှာတိတ်ဆောက်ပြီးတော့နေနေတဲ့လူတွေရှိတယ်။ Horror ဆိုတဲ့간နာရမှာ၆တွေ့တဲ့အယက်မှာမလုံလောက်ခြင်းဆိုတဲ့အယက်မှာခါနန်ပြည်မှာကနို့နဲ့ပြားရည်စီးတယ်လို့ပြောတယ်။ခါနန်ပြည်မှာကစိုက်ပြိုးရည်လုံးလို့ကောင်းတဲ့အယက်ဖြစ်တယ်။ တော်ရဲမာကတော့စိုက်ပြိုးရေးလုံလုံမရဘူးဟုတ်တယ်ကောင်းရင်ကချပေးတဲ့ဖရာကျွေးတဲ့မာနာမုတ်ကိုတော့စားလို့ရပါတယ်ဒါပေမဲ့ဖရာသခင်ရဲ့ဂရိတော်ကခါနန်ပြည်ဖြစ်တယ်အာမင်အဲ့တော့မာနာမုတ်ကိုစားပြီးတော့ခြေနဲ့နေလို့မရကျွန်တော်တို့ဒီအဲ့ဒီခါနန်ပြည်ထဲကိုဝင်ဖို့ရန်အတွက်ကြောက်ရွံ့ခြင်းဆိုတဲ့အရာဖို့အောင်မြင်ဖို့ရန်လိုအပ်တယ်ကြောက်ရွံ့ခြင်းဆိုတဲ့ခံစားချက်ကိုအောင်မြင်မှရုံကြည်ခြင်းနဲ့တင်စတင်ခြယ်လန်းမှ Hallelujah ပြောပါဦးဘာနဲ့ခြေလှမ်းလှရမလဲယုံကြည်ခြင်းနဲ့ခြေလှမ်းလှရမယ်ယုံကြည်ခြင်းနဲ့စတင်ခြေလှမ်းလှမှာဘုရားသခင်ကတင့်ကိုခါနံပြီထဲကိုရရှိစေမှာဖြစ်တယ်အချို့လူတွေကဘုရားကိုစောင့်နေတယ်ဘုရားသခင်ကျွန်တော့်ဘုံမှာအလုပ်လုပ်ပါကျွန်တော်ခါနံပြီကိုပို့ပေးပါဘုရားသခင်ပြောတယ်ယုံကြည်ခြင်းနဲ့ခြေလှမ်းလှမှာတင့်အလုပ်ဖြစ်တယ် Hallelujah Amen တင် delay ဖြစ်နေတာဒီဘုရားကံပြောတယ်အခုအချိန်ရောက်ပြီအခုအချိန်ရောက်ပြီဒါပါ စတင်ပြီးတော့ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းပါဇီရတောင်လန်းကိုဖြတ်ပါကြောက်ရွံ့စရာကောင်းတဲ့သူတွေနဲ့ရင်ဆိုင်မှာငါရဲ့တကူတော်ကတင်တဲ့အထူးသူရှိမှာဖြစ်တယ်အမေငါတဲ့ကိုကူညီမယ်အချို့ပြောတယ်ကျွန်တော်မှာပညာမရှိဘူးဖခင်ကပြောတယ်ငါတဲ့ကိုတင်ပေးမယ်အချို့ပြောတယ်ကိုလိုကျွန်တော်မှာမျက်နှာသာမရှိဘူးဖခင်ကပြောငါရဲ့မျက်မှောက်တော်ကတင်အတွက်မျက်နှာသာဖြစ်မယ်ကိုလိုလူတွေကကျွန်တော်ကို နေဘယ <ess> ်လ <ess> ိ <S <S ုလုပ်မလဲလူတွေကကျွန်တော်ကိုဟာတိုက်ရင်ဘယ်လိုလုပ်မလဲဖခင်ကပြောတယ်ငါသင်ရင်ဘတ်မှာမတက်ရက်ပြိမယ်ယေးကြီးတာကကျမတို့ကယုံကြည်ခြင်းနဲ့စတဲ့ခြေလံလှမ်းမို့ရန်အတွက်ဖြစ်တယ်ဟာလလူယာအာမင်အဲ့တော့ဟောရက်ဆိုတဲ့အယက်ကမိုးရှေနဲ့ဖခင်တွိခဲ့တဲ့အယက်ဖြစ်တယ်မမ့်မီလားမိုးရှေကဣထရီလာလူတွေကိုကေတင်မို့ရန်အတွက်ဖခင်ကအဟောရက်တောင်းမှာခြုံဖို့မှာမီးလောင်ခြင်းအဖြစ်မိုးရှေကိုလာပြီးတော့အတွေ့ခံခဲ့တာဖြစ်တယ် ဒီတစ်ခါလေးပဲဖရဲကံမိုးမိုးရှိကိုအဲ့ဒီအရက်မှပြန်ပြီးတော့အတွေ့ခံပြီးသူ့လူတွေကိုစကားပြောခိုင်းတယ်တရားဟောရကျမ်းကသိစိတ်ဝင်စားစရာကောင်းတဲ့ကျမ်းဖြစ်တယ်သူကအရှိကကျမ်းမှာဖြစ်ပြီးခဲတဲ့အရာတွေဝိပြရာကျမ်းတောလေရာကျမ်းမှာဖြစ်ပြီးခဲတဲ့အရာတွေအထူးသဖြင့်တော့နော်ထွံ့မြောက်ရာရည်တောလေရာရည်မှာဖြစ်ခဲတဲ့အကြောင်းအရာတွေကိုပြန်ပြီးမိုးရှိကိုဖရဲနောက်တစ်ခေါက်ပြန်ပြောခိုင်းတာဣတရေလာလူတွေဒါကြောင့်မလို့နာမည်ဝတ်တရားဟောရာကျမ်းတဲ့နော် မောရှေရဲ့တရားဟောထားတဲ့အကြောင်းအရာဖြစ်တယ်။ဒါပေမဲ့ဘာနဲ့ပသက်ပြီးတရားဟောထားလေးဆိုတော့ဣသရေလလူတွေဖယားကိုအတိတ်တုန်းကပုံကန်ခဲ့တဲ့အရာဣသရေလလူတွေအပေါ်မှာဖယားကအတိတ်တုန်းကပေးခဲ့တဲ့ကတိတော်အဲဒီကတိတော်တွေကိုညောဇက်ဟောင်းကဘလို့လှုပ်လို့ပြစ်စည်းခဲ့တဲ့လေးဆိုတဲ့အကြောင်းအဲ့ဒီအလိုမျိုးပြန်ပြီးမဖြစ်ဖို့ရန်မောရှေနောက်တစ်ချိန်ပြန်တရားဟောထားတဲ့အရာဖြစ်တယ်။ညောဇက်စ်ကိုမောရှေကတရားဟောထားတဲ့ ကျမ်းဖြစ်တယ်ဒါကြောင့်နာမည်ကိုကတရားဟောရကျမ်းလို့ခေါ်တာအဲ့ဒီကျမ်းစာကတိတ်ဆိတ်ဝင်စားကြအောင်ねဒီကျမ်းစာဖတ်တဲ့အခါမမြင်ရတည်းလို့ဆိုဖခင်ကလူတွေကို repeat ပြန်ပြန်လုပ်ပြီးတော့တရားဟောလေးရှိရဲဆိုတော့မြင်ရတယ်အာမင်အဲ့အချို့လူတွေကဆင်းမရဒီတရားဟောချက်ဟိုမှလဲဟောဒီမှလဲဟောတယ်လို့ပြောတဲ့လူတွေကျွန်မပြောချင်တယ်ဖခင်ကဟောခိုင်းတော့ဟောရမှာပဲမိုးရှိတော့မှဟောရနော်ဘာဖြစ်လို့လဲဆိုတော့လူတွေကတစ်ခါပြောလဲမမိတာမဟုတ်ဘူး အဲ့အချို့လူတွေတရားဟောချက်ထက်ရင်အမင်းเนาะတို့ကစိတ်သိုးသေးတယ်တမိတ်တရားဟောချက်အတိုင်းတို့တကယ်အသက်ရှင်လို့လားဆိုတာတိတ်အရေးကြီးတာဖြစ်တယ်အာမင်အဲ့ကျမတို့ဒီဖိယားတခင်ကကျမတို့ကို repeat ပြန်ပြန်လုပ်ပြီးတော့စကားပြောတတ်တယ်ဆိုတာသိဖို့လိုတယ်ဘာပြောလို့လေးဆိုတော့ဖိယားကကျမတို့ကိုတကယ်အဲ့ဒီသူပြောတဲ့နှုတ်ကပတ်တော်အတိုင်းအသက်ရှင်စေခြင်းလို့အာမင်ပြီးတော့ဒီမှာကျမဗာမြင်လေးဆိုတော့ဖိယားကတကယ်တော့ကျမတို့ဖိယားအားနာတဲ့ ခဏခဏဖုရားပြန်ပြောရတယ်ဆိုကြလေဟောလူတွေကနားမထောင်လို့ဗောဖုရားပြောတာဟိုနားမထောင်တဲ့အဲ့အတွက်ကြောင့်ဖုရားကတစ်ခါပြီးတစ်ခါပြန်ပြောရတာဖြစ်တယ်မျိုးစက်ဟောင်းတော့မသူပြောတယ်နားမထောင်တဲ့အတွက်မျိုးစက်တစ်တွေကိုနောက်တစ်ခါပြန်ပြောရတယ်အဲ့ကျွန်တော်တို့ကဖုရားရှင်ခဏခဏပြောရတဲ့သူတွေမဖြစ်စေနဲ့အာမင် အမေနောက်ွယ်မှာကျမတို့ဗာမြင်ရလေဆိုဖရာသခင်ခြေဆွတော့ကျမတို့မြင်ရတယ်ဖရာသခင်ဒီကျမတို့ပုံမှာအလွန်ဆိတ်ရှည်တဲ့ဖရာဖြစ်တယ်တကြိမ်ပြောလို့နားမလဲတဲ့လူတွေကိုဖရာသခင်ကတခါတည်းမဖြတ်စည်းပြစ်လိုက်ပါဘောအဲ့ဒီမျိုးတွေအားလုံးကဘာမြေပုံကနေငါအမှတ်ရှိတမျပျောက်စီမယ်လို့ဖရာသခင်မလုပ်ခဲ့ပါဘောဖရာသခင်အဲ့ဒီလူတွေကိုဆိတ်ရှည်ပြီးနောက်တကြိမ်ပြန်လေ စကားပြောရဖျားဖြစ်တယ်မိစွေတဲ့ကိုဖရားခင်ချစ်တဲ့အတွက်ကြောင့်အခုချိန်ထိပြန်ပြီးတော့စကားပြောနေသေးတယ်မိစွေကိုဖရားခင်ချစ်တဲ့အတွက်ကြောင့်အခုချိန်ထိပြန်လှည့်ပြီးတော့ဆုံးမသွန်သွန်နေသေးတယ်တခါတရံမှာကျမတို့ကခဏခဏကိုယ့်ကိုဆုံးမတဲ့လူတွေစကားကိုကြားရင်စိတ်ဆိုးချင်တယ်ငါကဘာကြောင့်မလို့ तू ကအချိန်လုံး pick လုပ်ပြီးငါ့ကိုပဲနော်ပြောနေရတာလေလို့ထင်တယ်ဒါပေမဲ့တကယ်တော့ဖရားတင့်ကိုချလို့ဖရားခင်ကတင့်ကိုလက်မလွှတ်ချင်လို့ဖရားစိတ်ရှိချင်းကိုကျမတို့တိပြီးတော့ ပြန်လိုက်လာဘူးယန်တော့ဖြစ်တယ်။အာမင်။ဟာလေလုယ။အဲ့တော့တရားဟောရာကျမ်းကပရောဖက်ကြီးရဲ့စိတ်ရှိခြင်းကိုကျမတို့မြင်ရတယ်။ပရောဖက်ကတို့ကိုမချန်ခဲ့ခြင်းမူအဲ့တော့အငဲ၆ကိုကျမတို့ကြည်ကြည်ရဲ့အခါမှာဗာမြင်ရတယ်လေဆိုတော့ငါတို့ပရောဖက်ကြီးထာရဘုရားဒီဟောရရဲ့နိုင်ငံငါတို့ကမိန့်တော်မူဒီကသင်တို့ဒီကာလအချိန်ဆေးအောင်အီတောင်လိုက်နေကြပြီ။ လေလေဝေခยีသွာကြတော့အမောရိတောင်တို့၎င်းထိုတောင်နဲ့နီးသောအရက်လွင်မြင်တောင်ရိုးဂျိုင်းတောင်မြက်နာပင်လယ်နားတို့၎င်းခါနာပြီလေပလုံးတောင်ဥဖရမြစ်ကြီးတောင်၎င်းသွာကြလို့ထိုပြည်ကိုသင်တို့ရှိမှာငါထားပြီသာရဘုရားသည်သင်တို့အားအာဗြဟံအိဇက်ယာကုပ်မှဆွေသတို့အမျိုးနွယ်အားပေးမည်ဟု ကျေနော်မူသောပြည်ကိုဝင်၍တင်းယူကြလို့မှိမ့်တော်မူ၏အာမင်းအဲ့ဒီမှာမောရှိပြောတဲ့စကားဖရာသခင်မောရှိအဖြစ်ပြောတဲ့စကားသိကောင်းတယ်ဘာပြောလဲဆိုရင်သင်တို့ဒီကာလအချိန်ဆိတ်အောင်ဤတောင်းလိုက်နေကြပြီအစ်ဒီပဲပါလဲဆိုတော့ဒီမှာနေရတဲ့ကာလကုန်ပြီကာလဆိတ်သွားပြီဒီနေ့မှာလည်းအချို့လူတွေဖရာသခင်မိတ်ဆွေကိုစကားပြောနေတယ် that end remain ဖြစ်တယ်ဒီနေရာမှာသင်နေတာတော်တော်ကြာသွားပြီ ဒီလိုမျိုးအခြေအနေမှာရောက်နေတာကာလဆီပြီး no more is enough ဖခင်ကပြောတယ်လုံလောက်ပြီဒီနေရာကပြည့်စုံပြီငါတဲ့ကိုဒီနေရာမှာ튼튼ခဲ့တဲ့အရာတွေပြည့်စုံပြီငါဆောင်နေတဲ့ကာလပြည့်စုံပြီအခုချိန်က next level ကိုတွားရမယ့်အချိန်ဖြစ်တယ်အခုချိန်က destiny ကိုဝင်စားရမယ့်အချိန်ဖြစ်တယ်ဖခင်ကပို့ပေးပန်းနိုင်ကို when ซ้ายแม้အချိန်ရောက်ပြီဖြစ်တယ် hallelujah आमे မိတ်ဆွေယုံကြည်ရဲဆိုကျမ네ดวามินทูပါ आमे hallelujah ဘုရားပြောတယ်ကာလအချိန်စီအောင်သင်တို့ဒီအတောင်မှာနေကြပြီဘုရားသခင်ကကျမတို့စွန့်ပြစ်တဲ့အရက်ဒီ horror ဆိုတဲ့အရက်ခြောက်သွေးတဲ့အရက်ခဲခဲတဲ့ပြစ်ဒနာနဲ့မလုံလောက်ချင်းတဲ့ရှိတဲ့အရက် yaxis အဲ့ဒီမှာတို့နေတဲ့အိမ်နဲ့နေရတာမဟုတ်ဘူး လေလေနေရတာဖြစ်တယ်အဲ့နေရာမှာဆိုက်ပြိုးရေးလည်းမလို့ရမွေးမြူရေးလည်းမလို့ရဘာမှမလုပ်ဖိနေနေရတယ်အဲ့နေရာမှာဘုရားကြံပြောတယ်နေတာတော်တော်ကြာသွားပြီရပြီဖြစ်တယ် အဲ့အရက်ကနေပြီးတော့ဘေးကိုတွားရမလို့ဆိုခါနန်ကိုတွားရမယ်။ဟုတ်တယ်လမ်းမှာဇီရာတောင်ကိုဖြတ်ရမယ်။အဲ့ဒီဇီရာတောင်ကိုဖြတ်ဖို့ရန်အတွက်ဖယားသခင်တိတင်တို့ကိုတင်ပေးပြီးသွားပြီ။ဟာလေလုယာ။ဟာလေလုယာ။ဖယားသခင်ကလေဣသရေလလူတွေတိုးထဲမှာတို့လဲတဲ့နှစ်၄၀အတွဲမှာမဘလို့ပေးလေသီလား။တို့ကိုစစ်မှုအရာမှာလက်ကျက်ပေးတယ်။ကျမတို့အခန်းကြီးနှစ်တော့မှာကျမတို့ကြီးကြီးပါဣသရေလလူတွေသီ histoire မှာလဲတဲ့အချိန်ပိုင်းလေးယန္တူတွေကိုစစ်တိုက်ရတယ်ဆိုတော့တွေ့ရတယ်။ဘာဖြစ်လို့လဲဖျားသခင်ကသရရဲ့လက်ကိုစစ်တိုက်တတ်ဖို့ရန်အတွက်လိကျက်ပေးထားတယ်။တနည်းအားဖြင့်တကယ်ခါနန်ပြည်ကိုဝင်စားဖို့ရန်အတွက်သွားတဲ့နေ့မှာသူတို့ဝင်စားရင်လဲပဲအဲ့ဒီခါနန်ပြည်ကလူတွေကအဲ့သူတို့ကိုအစင်သက်ငါတို့ရဲ့မျိုးကိုယူသွားပါလို့ပြောမှာမဟုတ်ဘူး။အဲ့ဒီမျိုးကလူတွေကိုသူတို့တိုက်ပွဲဝင်ရအောင်မှာဖြစ်တယ်။ ဣသရလာလူတွေအနေနဲ့တိုက်ပွဲဝင်တဲ့ဖို့ရံအတွက်ဘုရားကတိုးတယ်။နေတဲ့ကာလခရေးကပင်သူတို့ကိုစစ်မှုအရာကိုတင်ပေးပြီးသွားပြီ။အာမင်။ဘုရားသခင်ဒီနေ့တင့်ကိုပြောနေတယ်။ငါတဲ့ရဲ့အသက်တာထဲမှာအခုလက်ရှိနေတဲ့အချိန်မှာတင့်ကိုငါပြုတ်ပြင်းပေးနေတယ်။ငါတဲ့ကိုတင်ချပေးနေတယ်။ငါတဲ့ကိုလေ့ကျက်ပေးနေတယ်။ဟာလေလုယာ။ဒါမဲ့အနာဂတ်အတွက်တင့်ဟာအစင်တဲ့ဖြစ်ဖို့ရန်အတွက်တင့်ကိုအခုလက်ရှိအချိန်မှာဗိတ်သိပ်ပေးနေတယ်။ အချို့လူတွေကကိုယ့်ရဲ့ horror အရက်ကိုယ့်ရဲ့6岁တဲ့ကာလအခုရဲ့ခက်ခဲတဲ့ကာလကိုအလကားကြုံရတယ်လို့ထင်နေကြတယ်မဟုတ်ပါဘူးအဲ့ဒီ horror အရက်ဟာဖရာသခင် သင် <mile> ုတ်တင်ကြပေးတဲ့အရက်ဖြစ်တယ်။လာမဲ့အနာဂတ်အတွက်သင်အစင်သက်ဖြစ်ဖို့ရဘုရားခင်ပြင်ဆင်ပေးထားတဲ့အရက်ဖြစ်တယ်။ဟာလေလုယာပြောပါဦးငါရဲ့ training ကာလဖြစ်တယ်။အာမင်။အဲ့ဒါ training ကာလကိုတန်မိုးရှိစွာဖြတ်သန်းမှာကျွန်တော်တို့ training အကြောင်းနေတက်တဲ့အခါမှာဘယ်သူမှအဲ့ဒီကျောင်းမှာအလေလိုက်ပြီးတော့မနေပါဘူး။ရတယ်။အရအောင်သင်ယူကြတာဖြစ်တယ်။ဒီလိုပဲအခုသင်ရဲ့ဘဝတတဟောရဲ့လိုမျိုးဖြစ်နေတယ်။ငြိမ်သက်နေတယ်။သင်ရဲ့ဘဝတတကဘာမှထူးထူးခြားခြားဖြစ်တာမရှိ ဘုကရီတော့ဒီပြေစုံတဲ့ကာလာမဟုတ်သေးဘူးလော့ကဒေါင်းကြလို့အိမ်မှာပဲနေရတယ်အလုပ်တွေကလည်းအစမပြေတာတွေတင်းကြုံနေရတယ်ဟောရတဲ့ထဲမှာတင်ရောက်နေလာဖရာသခင်ကတင့်ကိုဒီအချိန်မှာတင်ကြားပေးနေတယ်တင်မသိနိုင်ဘူးနားမလဲဘူးဘာကြောင့်မှကြုံရတာလဲအဲမဲအဲ့ဒီအရက်မှာဖရာသခင်ကဘိတ်သိက်ပေးတယ်အလားအနာဂတ်မှာကြုံရမယ့်တင်ရဲ့ရန်သူတွေကိုအောင်မြင်ဖို့ရအခုလက်ရှိအချိန်ကဖရာသခင်ဘိတ်သိက်ပေးနေတာဖြစ်တယ်အဲကျွန်မအထဲထဲမှာယုံကြည်ရဲ့အချို့လူတွေတင့်ကိုဖရာသခင်ဟာ ဘေးတိုက်ချင်းအချို့ကိုပေးထားပြီးဖြစ်တဲ့တင်မသိတာတင်မသိတာစတင်ပြီးတော့မြင်အောင်ကြည့်ပါဖရရားတိကံပြောတယ်ငါတင်ကိုတင်ချပေးခဲ့တယ်ဘလို့စုတောင်းရမလို့ဆိုတော့တင်ချပေးတယ်ဘလို့မျိုးနှုတ်ကိုဘက်တော့ဖတ်ရမလို့ဆိုတော့တင်ချပေးတယ်ဘလို့ယုံကြည်ရင်းထားရမလို့ဆိုတော့ငါတင်ချပေးတယ်ဘလို့မျိုးဖရရားတိကံအလုပ်လုပ်လို့ဖရရားရဲ့နီးလန်းနေတာဘလို့မျိုးလဲဖရရားတိကံဒီဘလို့ဖျားဖြစ်တယ်လို့ဆိုတာတင်ချပေးအဲ့ဒါတွေအားလုံးကသင်ရဲ့အနာဂတ်မှာရင်ဆိုင်ရမယ့်အရာတွေတော့ ဘိတ်သိက်ခြင်းဖြစ်တယ်ပြောပါအောင်ဘိတ်သိက်ခြင်းကအပေါ်မှာဖခင်တခင်ပေးထားတယ် hallelujah amen အဲ့တော့ပြည့်တနာဆိုတော့ကျမတို့အတွက်လိကျင့်ရည်သင်နှံကြောင်းမေးဖြစ်တယ်ပြောပါအောင်ပြည့်တနာဆိုတာငါအတွက်လိကျင့်ရည်သင်နှံကြောင်းမေးဖြစ်တယ် amen အဲ့တော့ဣသရိလာလူတွေကရှေ့မှာတိုက်ရမရန်သူရှိတယ်အမှတ်ထားပါဖခင်ကျမတို့ဒီဖခင်တခင်နိုင်ငံတော်တွေမှာတွားတဲ့ခါတိုင်းမှာဖခင်ကကျမတို့ကိုရန်သူတွေနဲ့ဂျုံတွေ့စေရန်သူတွေထားထားတယ်ကျမတို့ရဲ့ရန်သူကဘာဘယ်သူလဲမာနတ်ဖြစ်တယ် ယန်သူတွေရှိတယ်။ယန်သူကအကြောင်းမရှိနေရမဟုတ်ကျမတို့ကိုတန်ဆွမ်းစေဖို့ရန်အတွက်ရှိတာ။အာမင်။ဒါကြတဲ့မှာကျမတို့ကယန်သူကိုမကြိုက်။ငါတို့ကိုတိုက်ခိုက်မဲ့လူတွေမကြိုက်။ဖျာသေကံကျမတို့တိုက်ခိုက်မဲ့သူမရှိပဲအောင်မြင်တဲ့သူဖြစ်စီမှာမဟုတ်။စဉ်းစားကြည့်ပါ။ပြိုင်ပွဲမှာဝင်မဲနဲ့ဘလို့လို့တန်စုရမလဲ။ ယန်သူမရှိဘဲနဲ့တင်ကဘလို့စုရမလဲတကယ်လို့ယန်သူရှိရကျေးဇူးတော့ချီးမွမ်းမှာယန်သူဆိုတာတင့်ကိုစုလက်တွေယူလာပေးတဲ့သူဖြစ်တယ်ပြောအောင်ယန်သူဆိုတာငါ့ကိုစုယူလာပေးတဲ့သူဖြစ်တယ်အာမင်းယန်သူမရှိရင်သုံးမရနိုင်ဘူးဟောအဲ့လိုပြည်တနာတွေကကျမတို့ကိုနောက်တဲ့စင်ကိုရောက်ဖို့ရန်အတွက်ပူဆောင်ပေးတဲ့တရားတွေဖြစ်တယ်အာမင်းအဲ့တော့ကျမတို့မိတ်ဆွေတင်ငယ်ချင်းတွေကျမတို့ကိုချစ်တဲ့လူတွေကကျမတို့ကိုနှစ်သိမ့်မှုတွေယူလာပေးပေမဲ့ယန်သူတွေကတော့ကျမတို့ကိုစိတ်ခွန်မှုတွေယူလာပေးတယ်ယန်သူတွေကကျမတို့ကိုနောက်တဲ့စင်ကို သွွားမှုရန်အတွက်ညှဉ်းတင်ပေးလိုက်တဲ့လူတွေဖြစ်တယ်အဲဒါကျွန်တော်တို့ကသတို့တွေအတွက်ယေရှုတင်လို့တယ်ယေရှုရဲ့ဘဝတည်းမှာပေတရုနဲ့ယောဟန်တို့ရှိတာကယေရှုကိုဖျားထားတဲ့ destiny ကိုပြေဆုံးစေတာမဟုတ်ဘူးယုဒရှကယုံရှိလို့ယေရှုကိုဖျားတဲ့ရောက်စေခြင်းတဲ့ destiny က၄ဘုံမှာယေရှုအသေးခံမှုရန်အတွက်ဒီလူကအတုံးတော်ခံရတာဖြစ်တယ်အာမင်အဲဒီခါတည်းကမှာယန်သူတွေကိုမမုန်းပါနဲ့ယန်သူတွေကတင့်ကိုဖျားပို့ခြင်းတဲ့နေရာကိုရောက်ဖို့ရန်အတွက်မရှိမဖြစ်လိုတဲ့လူတွေဖြစ်တယ် ပြောအောင်မရှိမဖြစ်လိုလို့တာအဲ့ဒီလူတွေရှိနေတာအာမင်အဲ့တော့မရှိမဖြစ်လိုတဲ့သူတွေဖြစ်တဲ့အဲ့တော့တို့ကိုခြေဆွတော့ချီးမွှားလိုက်ပါတို့တို့ရှိတဲ့အတွက်ငါနောက်သစင်သွွားရတော့မယ်ငါရဲ့ဆုလက်တွေလာနေပြီပထမဆုံးရတော့မယ်ဟာလေလုယာအာမင်အဲ့တော့ကျမတို့ဒီယန်သူတွေကြောင့်ကြောက်ဖို့မဟုတ်ဘူးပြည့်တနာတွေကြောင့်ကြောက်ဖို့မဟုတ်ဘူး အရင်ကအီထရီလာလူတွေကရှေ့ကမျိုးဆက်ကတော့ပြည်တနာတွေကိုကြောက်ခဲလို့ယန္တူတွေကိုတိုက်ရမကြောက်လို့ခန္ဓာပြိမဖေဟာဝင်စားစေမယ့်လို့ပြောနေချိန်မှာသူတို့မယုံဘူးအဲ့ဒီလူတွေကငါတို့တိုက်နိုင်မှာမဟုတ်ဘူးသူတို့ရှေ့မှာငါတို့ကနှံကောင်လိုပဲဖြစ်လိမ့်မယ်ဒါငါတို့ကသူတို့ရဲ့လက်သေးမှာတိမ်မေတွေဖြစ်တယ်လို့ကိုကိုကိုမြင်တဲ့အတွေ့ယန္တူကိုကြောက်တဲ့အတွေ့ကြောင့်တိုးတွေမှာပဲစုံသွားခဲ့တယ်အင်းအချုပ်လူတွေနေတင့်ကိုတမကြောက်ပါနဲ့ကြောက်ရွံ့ဖို့ရန်တညင်းဆန်ပါပြောပါဦးကျွန်မနဲ့သူ ငါကြောက်ရွံ့ဖို့ရတဲ့ညင်းဆန်တယ်။အာမင်။ဘာဖြစ်လို့လဲဆိုတော့ကျမတို့ဟာဖ ia သခင်ဘိတ်တဲ့ချင်းကကျမတို့ရဲ့အထေမှာရှိထားပြီ။ရန်သူတွေကိုယဉ်ဆိုင်နိုင်ဖို့ရန်အတွက်ဘိတ်တဲ့ချင်းကကျမတို့ရဲ့အထေတွေမှာရှိထားပြီ။ဟာလေလုယာ။ကျမတို့လူသားကိုជីကြည့်ပါ။လူသားကမွေးကလေးကနေပြီးတော့ရွရွမွေးလာတဲ့ကလေးတွေကိုជីကြည့်ပါ။သူတို့ဟာယုံကံပြီးတော့အမိဝမ်းထဲကနေထွက်လာရတာဖြစ်တယ်။အဲ့ဒီကလေးကနေជីကြည့်မယ်ဆိုရင်လူဟာ ทําเคมฮูมนี่โกยงกั่นนัยเนอะอซวนตะโกရှိเรซัวแหนย่ะดิเจรุกะลีเลยติเตเลบะนอมิเขยตออิงกานีตุถั่วพูยันตั่วตุยงกั่นยาระผิดเตตุย่คนาโกย่เนาะฉรอบติเล็ดติลุล่นပြီးတော့ตุวามิเขยตออิงกานีถั่วพูยันน่ตุจိုးซ้ายาระผิดเตไอ่อเปญตุถั่วလာတဲ့ခါမအချုပ်กလေးนี่ဆိုလဲဘင်းမာတော့မနော်ချက်โจတွေကရစ်ပြီးတော့ถั่วလာတဲ့ကလေးလည်းရှိတယ် components a မျိုးစုံနဲ့လာကြတယ်ဒါပေမဲ့လူသားကအရင်အန်အောစရာကောင်းတယ်ဘလောက်ပဲသေးသေးသူ့ကိုချုပ်နှောင်ထားတဲ့ဒီ Mumbai ကသေးသေးလေးပါတကယ်တော့အဲ့မဲ့အဲ့ဒီထဲကနေပြီးတော့သူမရမကသူရအောင်ထိုးထွက်လာတယ်ဆိုအောင်မြင်ရတယ်အဲ့ခေတ်ကနေဖယားထခင်ကျွန်တော်တို့ကိုပြုတ်ပြနေတာဖြစ်တယ်လူသားသည်ယုံကန်ခြင်းနဲ့ဖယားထခင်အတူပါရှိခြင်းနဲ့ hallelujah တင်တယောက်ထဲယုံကန်ရမှာတော့မဟုတ်ဘူးဖယားထခင်အတူပါရှိပြီးယုံကန်ခြင်းအပြင်တိုက်ပွဲတွေကိုတိုက်ခြင်းအပြင် ชี้ในท้ายကိုအောင်မြင်နိုင်ပါဖြစ်တယ်အဲတိုက်ပွဲတွေကကြောက်စရာမဟုတ်ဘူးသင်ဖျားနဲ့အတူတူဖက်တမ်းမယ်ဆိုရင်အောင်မြင်နိုင်မဲ့အရာတွေပဲအဲတော့ကျမတို့ကတိုက်ပွဲကိုကြောက်လို့ဘယ်စုတ်ทွားတဲ့အဖွဲတွေထဲมาမပါစေနဲ့ရှေးကမျိုးဆက်လို့ရှေးကอีတွေလာမျိုးဆက်တွေလို့ကြောက်ရွံ့ပြီးတော့ကြံခဲ့တဲ့အဖွဲတွေမဖြစ်စေနဲ့ကျမတို့ကပန်းနိုင်ကိုဝင်စားမဲ့လူတွေဖြစ်တယ် hallelujah အခုလက်ရှိနေရမှာလည်းဆက်နေတော့မှာမဟုတ်ဘူး ဖရားခင်ရောက်စေခြင်းနဲ့ပန်းနိုင်ကိုဝင်စားမဲ့သူတွေဖြစ်တယ်။အာမင်။အဲ့ဒီအတွက်ကြောင့်သင်အထဲထဲမှာဖရားခင်ဘိသိက်ခြင်းရှိရစွာကိုယုံပါ။ပြေအောင်ကျမတို့ဝင်ခါမှာငါရဲ့အထဲမှာဖရားရဲ့ဘိသိက်ခြင်းရှိရ။အာမင်။ယဉ်သူတွေကိုအောင်းမြင်နိုင်တဲ့ဘိသိက်ခြင်းရှိရ။မွေးကလေးကနေပြီးတော့လွယ်လွယ်လေးနဲ့မွေးလာတာမဟုတ်တဲ့အတွက်ကြောင့်ဘာဖြစ်လို့လွယ်လွယ်လေးပဲပေါကမှာဖြစ်လာဖို့ရဲ့တော့မျောလင့်နေရတာလေ။လူအချို့တွေကအရာခက်တဲ့ကလွယ်လွယ်လေးဖြစ်လာမယ်လို့ပဲထင်နေကြတယ်၊မိ쇠စိတ်ကူးရင်မဆံ့ပါနဲ့။ ယုံကံရမှကြောက်တဲ့သူတွေကတကယ်လက်တွေ့ဘဝမှာဘာမှမရဘူးဖြစ်တယ်။စိတ်ကူးရုံအိမ်မက်ထိတ်မှတော့အောင်မြင်နေတဲ့သူဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့တကယ်လက်တွေ့ဘဝမှာယုံကံရမှကြောက်တဲ့သူ၊ငြင်းသူတွေကိုယဉ်ဆိုင်ရမှကြောက်တဲ့သူတွေကဘာမှမရဘူး။အခုလက်ရှိအချိန်မှာအောင်မြင်နေတဲ့လူတိုင်းကိုကြည့်လိုက်ပါ။သူတို့တွေဟာယုံကံမို့ရုံနဲ့မကြောက်ဘူးဖြစ်တယ်။ဘာဖြစ်လို့လဲ။ဖခင်ကကျမတို့ကိုယုံကံရရင်တူနဲ့ တုံ့ရဲ့အတူပါရှိခြင်းမျက်မှောက်တော်ဟာကျမတို့လေးစည်းဖြစ်သွားဖို့ရန်တော့အလိုရှိတာမဟုတ်ကျမတို့ပြင်းကြည့်ပြီးကြောက်ရွံ့ပြီးတော့နေတဲ့သူဖြစ်ဖို့ရန်တော့ဘုရားကအလိုရှိတာမဟုတ်သူနဲ့အတူတူတိုက်ပွဲဝင်ဖို့ရန်တော့ဘုရားအလိုရှိတာဖြစ်တယ်အာမင်ဒါကြောင့်မို့လို့ရအားယူရရဲရင်ချင်းရှိပါလို့ဘုရားကခန္ဓာပြီကိုဝင်စားတဲ့မျိုးဆက်တွေကိုပြောတာပေါ့ ယောရှုမဆာခန်းကြီးတဲ့မှာကျွန်တော်တို့ကြည်ကြည့်ပါဖခင်အကြီးကပြောတဲ့အကြောင်း이야အဲ့ဒါဖြစ်တယ်အာ유၍ရဲရင်ခြင်းရှိပါဒီနေ့မိတ်ဆွေကိုလည်းဖခင်ကပြောနေကြောက်တဲ့အဖွဲထဲမှာမပါနေနဲ့အာ유၍ရဲရင်ခြင်းရှိပါအာမင်ကြံ့ကြာနေတဲ့လူတွေဖခင်တကယ်မိတ်ဆွေပြောတယ်ယုံကြည်ခြင်းနဲ့စတင်ခြေလှမ်းပါအာ유၍ရဲရင်ခြင်းရှိပါငါတင်တဲ့အတူတူပါရှိမှာငါတင်ကိုဘိတ်သိက်ထားပြီဒီအခြေအနေကိုကြောက်လွန်နိုင်တဲ့ဘိတ်သိက်ခြင်း တဲ့ရဲ့အထဲထဲမှာရှိသားပြီ hallelujah amen အဲ့တော့အငငယ်ရှေ့မှာထပ်ပြောတယ်ထိုပြည်ကိုသင်တို့ရှေ့မှာငါထားပြီတော်ရဘုရားဒီသင်တို့အဘအာဗြဟံဣဇက်ယာကုပ်မှစ၍တို့အမျိုးတွင်အပေးမြေဟူချိိမ်တော်မူသောပြည်ကိုဝင်၍တည်ယူကြလော amen ဘုရားကပြောတယ်ဝင်၍တည်ယူပါအဲ့မဲ့အဲ့ဒီဇကာကိုပြောတဲ့အချိန်မှာပထမဦးဆုံးဇကာလေခုနာတို့ကကျမဖတ်သွားတယ်ထိုပြည်ကိုသင်တို့ရှေ့မှာငါထားပြီ these ကအ뜩ကောင်းတယ်ဖခင်ကြီးကျမတို့ကိုသူသွားစေချင်းနဲ့ပန်းတိုင်းသူကျမတို့ကိုပို့ဆောင်ပေးခြင်းနဲ့နေရာဂတိတော်ပြီအဲ့ဒီနေရာကကျမရဲ့ရှေ့မှာထားထားပေးတဲ့နေရာဖြစ်တယ်အဲ့ကျမတို့ဒီဘေးဟိုပဲကြည့်ရမလဲဆိုတော့အဲ့ဒီရှေ့ကိုကြည့်ဖို့ရန်အတွက်လိုအပ်တယ်အာမင်ဘာဖြစ်လို့ကျမပြောရလဲဆိုတော့အချို့လူတွေရဲ့အနာဂတ်ကိုပဲကြည့်နေတဲ့အတွက်ကြောင့် မိုးရှိရတယ်ဆင်ဖယားကလူတွေကိုသိစေခြင်းလေဒီညမှာဆက်မနေနဲ့တော့အသားကျတော့လို့ဒီညမှာဆက်နေရမှာမဟုတ်ဘူးငါပြင်ဆင်ထားတဲ့အရာကိုကြည့်ပါဒီညကိုပဲမကြည့်နဲ့တော့ငါပြင်ဆင်ထားတဲ့နေရာကိုကြည့်ပါမင်းစစ်ကျွန်မပြောတော့သဘောပေါက်လားမသိဘူးနောက်တစ်ခေါက်ကျွန်မပြန်ပြောမယ်ဒီညကိုပဲကြည့်မနေနဲ့တော့ငါပြင်ဆင်ထားတဲ့အရာကိုကြည့်ပါဖယားကဘောက်ပြောနေတာလေအဲ့ချုပ်လူတွေကအခုလက်ရှိအခြေအနေကိုပဲကြည့်နေကြတယ်ဖယားပြင်ဆင်ထားတဲ့အရာကိုမကြည့်တော့ အချုပ်လူတွေကအတိတ်ကိုပဲပြန်ကြည့်နေကြတယ်။ဖះပြင်ဆင်ထားတဲ့အရာကိုမကြည့်တော့။ငါပြင်ဆင်ထားတဲ့ပြီးကိုကြည့်ပါ။အာမင်။ရှေ့မှာပြင်ဆင်ထားတယ်။အောက်ကိုကြည့်နေတဲ့လူကမြင်မှာမဟုတ်။နောက်ကိုကြည့်နေတဲ့လူကမြင်မှာမဟုတ်ဘူး။အရှိကိုကြည့်တဲ့သူကပဲမြင်လိမ့်မယ်။ဒီနေရာမှာပဲဆက်မနေနဲ့တော့။အရှိမှာဖះကြင်ထားတဲ့ပြီးရှိနေသေးတယ်။သင်သိပိုက်ဖို့ရံကြံလေးတဲ့အရာတွေရှိနေသေးတယ်။ ပြောလာကြည့်ကြနေတဲ့အသံကြီးဒါဖြစ်ကောင်းဖြစ်လိမ့်မယ်။ဒါမဲ့ဘုရားပြောတယ်ဒီနေရာဝဲကြည်မနေနဲ့တော့ရှိမှငါပြင်းစင်ထားတဲ့ပြည်ရှိနေသေးတယ်။အခုလက်ရှိမှာသင်အောင်မြင်နေတာဖြစ်ကောင်းဖြစ်မယ်။ဒါမဲ့ဒီအောင်မြင်မှုတွေအဲထဲမှာပဲရิมူးမနေနဲ့။ရှိမှငါပြင်းစင်ထားတဲ့ပြည်ရှိနေသေးတယ်။ hallelujah ကျွန်တော်ဘုရားခင်စကားပြောတယ်။ဆရာကြီးအခုလက်ရှိမင်းရဲ့အောင်မြင်မှုကငါရည်ရွယ်ထားတဲ့အရာနဲ့ရှေ့မှာမဟုတ်သေးဘူး။ဘာမှမဟုတ်သေးဘူး။ ဖမိဆွေတင့်ရဲ့ဘောအားသက်တာလည်းဘုရားသခင်ပြင်ဆင်လာကြရရှေ့မှာရှိနေသေးတယ်ပြောပါငါကောင်းကြီးရတာအကုန်မဲမဟုတ်သေး아멘ထပ်ပြီးတော့ရှိသေးတယ် hallelujah နောက်တစ်ခေါက်ထပ်ပြောငါကောင်းကြီးရတာအကုန်မဲမဟုတ်သေးထပ်ပြီးတော့ရှိနေသေးတယ်ဘုရားသခင်ကကျမတို့ကိုရှေ့ကိုကြည်စေခြင်းနဲ့ hallelujah ရှေ့ကိုမြင်စေခြင်းနဲ့တင့်အနာဂတ်ကိုကြည့်ပါအချို့လူတွေကအတိတ်ကိုပဲကြည့်နေအတိတ်က ยีซาโอเวตริยะงေจွမ်ซวยโอตริยะได้အတွက်ဖြစ်ကျွန်တော်သူ့ရေငေจွမ်စီကအိမ်အောင်အောင်ကြာနေပြီနော်မိမနဲ့ကလေးနဲ့အများကြီးနေပြီဒါပေမဲ့ तू ငေจွမ်ซွေပ <laughs> ဲตริยะနေတော့ရှင်းမရှိအောင်နိုင်ဘုရားပြင်စင်ပေးထားတဲ့ဘောစားရှိပြီမဲ့ तू မမြင်နိုင်ဘူးဖြစ်တယ်အချို့လူတွေကအတိတ်ကကိုယ့်ရအားနေချက်တွေကိုပဲตริยะရ ငါအတိတ်တုန်းကငါမှားခဲ့တာငါအပြစ်တွေဘယ်လောက်တောင်များခဲ့တာဘုရားသခင်ပြောတယ်အတိတ်ကိုကြည်ရမို့အရှိကိုကြည်ရမှာငါပြင်ဆင်ပေးထားတဲ့အရာကိုကြည်ရမှာငါရည်ဂတိတော်ကိုကြည်ရမှာပြောပါအောင်ဂတိတော်ကိုကြည်ရမှာအာမေအချို့လူတွေကအတိတ်ကသူရဲ့ဆံစားခဲ့ရတဲ့အောင်မြင်မှုတွေကိုပဲပြန်ကြည့်နေတာငါတို့ကလေအရင်တော့ဘယ်လိုချမ်းသာတာငါတို့ဆိုလူတွေကဘယ်လိုမျိုးအစေခံရတာ စိတ်ကိုပဲကြည့်နေဗျာသခင်ပြောတယ်အဲ့ဒါကိုပဲယုံမှုနေလို့မရအရှိမငါပြင်ဆင်ပေးထားတဲ့အောင်မြင်ခြင်းတွေရှိနေသေးတယ်အာမင်အချို့လူတွေကအတိတ်မှာသူထုတ်ခဲ့တဲ့အလုပ်တွေပေါ်မှာပြေဝါချွာနေတယ်လက်ရှိမှာသူလုပ်နေတဲ့အရာတွေပေါ်မှာပဲဝါချွာနေတယ်ငါဘလောက်လုံးနိုင်တာငါဘလောက်တော်တာလောတာမိမကစားတိုင်းဖြစ်သွားတယ်တတော်ရုံနဲ့ကောမရာကိုဖျက်ဖြစည်းတဲ့အချိန်မှာဘုရားပြောတယ်နောက်ကိုလှည့်မကြည့်နဲ့ရှေ့ကိုပဲကြည့်ပါလို့ပြောတယ် အာမင်ချုပ်လူရေဖခင်ဒီနေ့မှာသင်တို့ပြန်သတိပေးနေတယ်နောက်ကိုလှိမ့်မကြည့်နဲ့ရှေ့ကိုကြည့်ရမယ့်အချိန်ရောက်နေပြီအောက်ကိုကြည့်မနေနဲ့ဘေးကိုကြည့်မနေနဲ့အနောက်ကိုကြည့်မနေနဲ့အရှိကိုကြည့်ပါဖခင်ပြင်ဆင်ထားတဲ့ဂတိတော်ကိုကြည့်ပါအာမင် Set your mind free now in the name of Jesus ယေရှုနာမနဲ so ့သင um ်တို့ခေါင္ဥမလွမြောက်စေတဲ့အတိတ်မှာကြံနေတဲ့အကြိတ်ဆိုးရဲ့လွှမ်းမိုးမှုတွေအောက်ကနေသင်ရဲ့အတွေးခေါလွမြောက်စေတဲ့ယေရှုနာမနဲ့ကောင်းကြည့်ပေးတဲ့အရှိကိုကြည့်ရမယ့်အချိန်ရောက်ပြီဖြစ်တယ် อ่าเมเออตูก็อนาคโกแห่จี้ได้ขาบ่ผิดตัวเลยสอไอ้เหมียวตะเมียซ่าไดนผิดตัวตูก็เลยอนาคบ่รู้แห่จี้เลยสออนาคอ่ะจั่นเก้ได้ตู้เยไอ้ตู้เยไอ้ปีมาตูเปาะชวนซัวหนีเก้ได้อย่านี่ตั้นตะนี่โลล้นสุ่นนี่โลผิดอ่ะดิโลโลนี่หมาเนาะมาตอดตะซ่าแห่จี้มีไลดอ่ะบ่ฮู้ตั้นตะหมู่เนี่ยแห่จี้อ่ะตูอ่ะตั้นตะหมู่เนี่ยแห่จี้อ่ะเนาะแม่สิ pero ma ji yam ma ho atay ka aya re ha a rei kala atwa jesu ro chimwa mu phit de chuma a myan ran pyo ba de atay twet jesu ro chimwa ma da me atay ka ten ko hlwan mu sine atay twet jesu ro chimwa ma da me atay ka ten bwa ye aya ya ma phit sine da sait da bai me phit de a me atay ka shoung khe re si bwa ye yi ko thri ya ma ni ne အဲ့ဒါတချို့လူတွေကငါးစည်းပေါ်ရှုံးခေဘူးတွေဆိုတဲ့အရာဖိအားဖြစ်ပြီးတော့ငါအနာဂတ်မှာလည်းငါမလုံးနိုင်တော့ဘူး။ငါးစည်းပေါ်အစ်စ်တေပြန်မလုံးတဲ့တော့ဘာဖြစ်လို့ဆိုတော့ငါရှုံးခေဘူးတွေကြောက်နေတယ်။စည်းပေါ်အစ်စ်ပြန်လုံးဖို့ကြောက်နေတဲ့သူတွေဖရာသခင်လွတ်မြောက်ခြင်းပေးပါစေ။အမေအခုလက်ရှိအခြေအနေမှာစည်းပေါ်ရှုံးနေတဲ့အတွက်ကြောင့်မလို့ထပ်မလုံးရေးတဲ့သူတွေဖရာသခင်လွတ်မြောက်ခြင်းပေးပါစေ။အရှိကိုကြည်ပါ။သင်ဘိုးဘေးတွေကမအောင်မြင်ခဲ့တဲ့အတိတ်ကအရာတွေကိုကြည်ပြီးဟာငါရဲ့ ဖိမိမေလုံးကဒီညမှာကြရှုံးခဲတယ်အာဖိမိမေဒီအပစ်သေးမှာကြရှုံးခဲတယ်စီးပွားရေးမှာကြရှုံးခဲတယ်ဆေးဘုရားတို့မပေးခြင်းမှာကြရှုံးခဲတယ်မတရားသောမေထုံးမှာကြရှုံးခဲတယ်ငါတို့လဲလိုပဲဖြစ်မလားအတိတ်ကိုကြည့်နေတဲ့ထကဖရာခင်တဲ့ကိုလွတ်မြောက်စေခြင်းတယ်အာမေအတိတ်ကကိုယ်ကိုနှိမ်ခဲတဲ့သူတွေကိုပဲတတိယပြီးတော့အဲ့လူတွေကငါဘောဘလောက်ဆိုးတာအဲ့ဒီလူတွေကငါဘောဘလောက်ယုတ်မာကြတာအဲ့ဒါတွေကိုပဲစင်စားပြီးတော့အချင်းကုံနေတဲ့အရာတွေကနေဖရာခင်မိတ်ဆွေကိုလွတ်မြောက်စေခြင်းတယ် ဟုတ်တယ်အဲ့ဒီလူတွေတကယ်စိုးနေတာပါကျွန်မတင်တဲ့တဘောတူပါတယ်မိတ်ဆွေရဲ့နာကျင်မှုကိုကျွန်မ discount ချပြီးပြောတာမဟုတ်ပါနာကျင်မှာပါဒါမင်းမိတ်ဆွေသတို့တဲ့အနာကက်ကိုဘာမှမလုပ်နိုင်တော့ဘူးသင်အနာကက်ကဖျားခေရှိမှပြင်ဆင်ပေးထားပြီတဲ့အဲ့ဒီလူတွေကတက်ကိုမရက်တတ်ပါစေနဲ့အချို့လူတွေရက်တန့်ခွင့်ပေးထားတာအဲ့ဒီလူတွေကသူ့ကိုသူ့ဘဝကိုထိ ंच ုတ်ခွင့်ပေးထားတာနေ့တိုင်းမှသူจับဘာကြောင့်ပြောလဲသူတို့အကြောင်းမပြောရ ချမမြင့်ဘူးတဲ့အတက်တွေသာကြီးသွားတာတငငယ်ချင်းချင်းတွေ့ရင်အတင်းပြောရင်လွန်ခဲ့တဲ့7နှစ်တုန်းကသူ့ကိုမကောင်းခဲ့တဲ့လူချောင်းမေပြန်ပြန်ပြောနေတော့မယ်တဘောကဘာလဲဆိုတော့သူအဲ့ဒီထဲကနေမလွတ်မြောက်နိုင်မလွတ်မြောက်သေးဘူးဝမ်းနေစေသိကောင်းနေအတိတ်ကအရှုံးနေရအတိတ်ကခံခဲ့ရတဲ့အရာတွေကအနာဂတ်ကိုသွားပြီးတော့ဖြက်စီးနေတယ်အချို့ကလည်းအတိတ်ကအိမ်လေးကိုပဲသတိရ အခုနေခရဲအိမ်လေးဘယ်နဲ့ဘယ်နဲ့လမ်းမှာရှိတာဘလိုတစ်ပင်လေးကအိမ်ရှိမှရှိရမိတ်ဆွေအဲ့ဒီကမေးဖို့အချိန်တန်ပြီဖြစ်တယ်သင်အခုသွားရင်တော့အဲ့အိမ်အဲ့နေရာမှာမရှိတော့ပါဘူးဖခင်ကတင်မိုးပြင်းတဲ့အိမ်ရှိမှရှိနေတယ်အာမင်အချို့ကအတိတ်ကအဖြစ်ပျက်တွေသတိရပြီးညညဆိုထငိုတဲ့လူလေးရှိသေးတယ်ငိုပြီးတော့နှစ်ဖြန်နေမှာဘာမှမလုံးနိုင်ဘူးမိတ်ဆွေတင်ကဘာအချိုးရှိလဲအတိတ်ကအရာတွေကတင်ဘွားကိုဘာတွေများအခုချိန်မှာ လုံးလိုက်ဥမ္မာမို့လို့လေစတင်ပြီးတော့အိမ်မက်အစ်မရရမဲ့အချိန်ရောက်ပြီစတင်ပြီးတော့ဖះရှိမှထားတာပေးတဲ့ဂတိတော်ထေကိုဝင်စားဖို့ရအာယုံဆိုင်ရမဲ့အချိန်ရောက်ပြီအတိတ်ကိုအာယုံဆိုင်နေလို့အရှိကိုအာယုံမဆိုင်နေတာစတင်ပြီးတော့ရက်တန်းလိုက်ပါတော့အတိတ်ကိုအောင်မေးတဲ့အရာတွေရက်လိုက်တော့အရှိကိုစကြည့်ရအောင်ဖះကြောင့် တက်တော့ကအရင်တော့ကဘုရားကျောင်းတက်တော့ငါ့ကိုဘုရားကျောင်းမနှုတ်ဆက်ခဲလို့ငါအဲ့ဒီဘုရားကျောင်းကိုမသွားဘူးအတိတ်ကအရာတွေမေ့လိုက်တော့အဲ့ဒီဘုရားကျောင်းကအရင်တော့ကလို့မဟုတ်တော့ပြောင်းလဲသွားပြီဖြစ်တယ်အခုအရန်သဘောကောင်းတဲ့လူတွေ ਨੇ ဘုရားကျောင်းမှာအပြည့်ရှိနေပြီအာမင်ကျမတို့ကအတိတ်ကအရာတွေကပဲလွှမ်းမိုးခွင့်ပေးထားတော့အပြောင်းအလဲတွေကိုလက်မခံနိုင်အတိတ်ကိုမကြည့်နဲ့တော့အတိတ်ကသင်အရှုံးသင်အောင်မြင်မှုသင်အတွေ့အကြုံ นาเจ้นเซียเปียวชวนเซียอาလုံးหาเต็นอนาคတ်ကိုအဆုံးဖြတ်ပေးမှာမဟုတ်ဘူး။ဒီအခုဒီနေ့မှာအရှိကိုကြည်မလားမကြည်ဘူးလားဆိုတဲ့ရားပဲ။เต็นကိုဆုံးဖြတ်ပေးမှာဖြစ်တယ်။အာမင်။ဒါကြောင့်မလို့ကာဇီကိုကြည်ကြည့်ပါ။ကာဇီမှာရှေ့ကြည်မှန်တယ်နောက်ကြည်မှန်ဘေးဟာပူကြီးလေ။ရှေ့ကြည်မှန်ပူကြီးရဲ့မဟုတ်ဘူးလား? screen အကြီးကြီးပဲလေရှေ့မှာ။နောက်ကြည်မှန်ဆိုတာရှိလား?ရှိတယ်ဘေးနာမှာတသေးလေး။တဘောကဘာလဲ။ အရေးကြီးတာအရှိကိုကြည့်ဖို့ပို့ပြီးတော့အာယုံဆိုင်ရမယ်အနာကိုတင်ကြည့်နေလို့လိုတဲ့ခྱི་ကိုယောက်လာမှာမဟုတ်ဘူးဖြစ်တယ်ဘုရားခင်သင်တို့တာယူကြည့်မတဲ့အရာတွေရှိမှာထားထားတယ်စတင်ပြီးတော့အဲ့ဒီအရာအတွက်အိမ်မဆမရအောင်အာမင်းပြောပါအောင်ငါအနာကဲရလူဖြစ်တယ်အတိတ်ရဲ့လူမဟုတ်ဒုတိယအနေနဲ့ဘုရားခင်သူ့ကိုထပ်ပြီးတော့ပြောတဲ့အရာကပါလေဆိုတော့ สำหรับพี่ญาติอิงเงษิษฐ์มาตินลูกอบาอับราฮัมอิซัยยากุมมาซะฤทธิ์ตรุอเมียวหนวยอาเป้มีหูจ๋งซูรมูดอปิโกវិញฤทธิ์ติ้งอยู่จาหลออาเมนติ้งอยู่บาပြောบ่อําจมเนี่ยติ้งอยู่บาติ้งอยู่บาဆိုเรซะกะลงอ่ะไอ้แม่แม่บาเนี่ยอย่างกวาดมันตู่อยู่ป่าอยู่สิบาโหลไอ้แม่แม่บาโหลဆိုเรซะกาดิอ่ะ သိမ <OR> ်းယူပါဆိုတဲ့စကားနဲ့လောမကွာအဲ့တော့ဖခင်ကသိမ်းယူပါလို့ပြောတဲ့ဇာကလုံးရဲ့အဓိပ္ပာယ်ကဘာလဲဆိုရင်အုပ်ချုပ်ပါအုပ်စိုးပါခါနန်ပြည်ကိုဝင်ပြီးတော့အဲ့ဒီပြည်မှာတခင်လောက်ပါအပိုင်ယူပါအုပ်ချုပ်အုပ်စိုးဒိုမီနီယံလို့ကင်းလို့ပြောချင်တာအမေ ព្រះជាម្ចាស់ကពួកអ្នករាល់គ្នាទៅអោចជ្រុះពោយ៉ាងទៅខលថាព្រះជាម្ចាស់ကពួកអ្នករាល់គ្នាអមីមិនဖြစ်စေပဲកောင်းဖြစ်စေពោយ៉ាងទៅខលថា hallelujah hallelujah អមេអីនេជាទីណេជាဖြစ်တယ်អោចសោយရមេនេជាមិន្សាយមេនេអបៃយុយមេនេជាអជាអេមេអង៉ាម៉តតាបេជាអិលុំပြောលូពួកអ្នកអេមេទីយុបាយុនេអាយេមិនជីលូពួកអ្នកមិនសូលូអាយេជីបវ៉ាមក အိမ်မဲယူပါယောဟာပထမအူဆုံးတင်းရဲ့အောင်မြင်ခြင်းကိုသွားပို့ချေလှမ်းဖြစ်တယ်အိမ်မဲယူပါယောမရှိတော့တမမရှိနိုင်ဖျားစကားမရှိတော့ခန္ဓာပြီဆိုရလဲတဲ့တို့မှာရှိမှာမဟုတ်အာမင်ဒါပေမဲ့အချို့လူတွေကအဲ့ဒီအိမ်မဲယူပါယောမှာပဲကျင်းနေတဲ့လူတွေရှိရယ်တိမ့်ပိုက်ဖို့ရန်အတွက်ဆန္ဒမရှိဘူးဝင်းစားဖို့ရန်အတွက်ဆန္ဒမရှိဘူးတိမ့်ပိုက်တယ်ဆိုတာကလက်တွိတ်ကြားတဲ့အလုပ်ဖြစ်တယ်လက်တွိတ်ပို့ကြားတယ် သိမ့်ပ <sh ိုက်တေဆိုတာကလက်တွေ့ခြေလန်းပါတယ်။သိမ့်ပိုက်တေဆိုတာကဖះရနဲ့အတူတူရှောက်လန်းခြင်းဖြစ်တယ်။အိမ်မက်တေဆိုတာကတော့ဖះရခင်ထန်ကနေလာတဲ့ယူပါယုံကိုလက်ခံတာ။သိမ့်ပိုက်တေဆိုတာကတော့အဲ့ဒီအိမ်မက်ယူပါယုံပြည့်စုံလာဖို့ရန်အတွက်ဖះရနဲ့အတူတူလန်းရှောက်တာ။ဟာလေလုယာ။မိဆွေကျွန်မအိမ်မက်တဲ့အဆင့်ကနေစပြီးတော့သိမ့်ပိုက်တဲ့အဆင့်ကိုမိဆွေဖះရခင်တတ်စီခြင်းမီလို့ကျွန်မယုံကြည်တယ်။ ဒီညမှာနေတာအရင်ကြာသွားပြီ။အာမင်သင်ကျန်ကြနေတဲ့ဒီညမှာပဲကြာနေပြီဘယ်နှင့်ရှိနေပြီလဲ။အခုစတင်ပြီးတော့တင်ပိုက်ရမယ်အချိန်ရောက်ပြီ။စတင်ဖျားနေအတူတူခြေလှမ်းလှမ်းရတော့မယ်။ပြောပါငါ့ဘုရားသခင်ဒီအဲ့ဒီခြေလှမ်းလှမ်းဖို့ဘိတ်သိက်ပေးထားတယ်။အာမင်ယောရှုကကာနယ်ဘီကိုဝင်စားဖို့ရန်အတွက်ယောရှုမဆအခက်ကြီးတက်မှာကျွန်တော်တို့ကြည့်ကြည်မယ်ဆိုရင်ဘုရားနဲ့အတူတူခြေလှမ်းလှမ်းရတာဖြစ်တယ် ပဲရတဲ <ip> ့အိမ်မဲ့ပဲပေးတာမဟုတ်မုန်းရှိတဲ့ကတော့တောင်ပေါ်တက်ပြီးဘုရားခင်ထံကနေယူပါယုံနေရတယ်ကွာအဲ့ဒီယောရှုရယူပါယုံရတာမဟုတ်အိခာနန်ပြည်တွေဝင်စားတာဖြစ်တယ်ဟာလေလုယာယေရီခေါမြို့လေးဖြိုချနော်မြို့မြို့တံတိုင်းကြီးတွေဘုရားရဲ့ instruction နဲ့ဘုရားပေးတဲ့ညိမ်းနဲ့ဖြိုချအဲ့ဒီမှာရှိတဲ့လူတွေခာနနီလူတွေအာမရိလူတွေတက်ဝင်စားတာကွာအဲ့တော့ကျွန်တော်တို့ဘုရားခင်ကယောရှုမျိုးဆက်ဖြစ်စေခြင်း မရှိမျိုးဆက်ဖြစ်စေချင်တာမဟုတ်ပြောပါဦး Joshua Generation ဖြစ်တယ်အာမင်ယောရှုမျိုးဆက်တွေဖြစ်ရမယ်ယောရှုမျိုးဆက်တွေကပဲဂတိတော်ပြည့်စုံတဲ့လူတွေဖြစ်တယ်ကျမကတော့အိမ်မက်မက်တဲ့အစဉ်ထဲမှာပဲမပါခြင်းမူကျမကတော့သိမ့်ပိုက်တဲ့မျိုးဆက်တွေမှာပဲပါခြင်းနဲ့노탐မှုဖြစ်မယ်ဆိုတာကိုအိမ်မက်မက်တဲ့အဖွဲ့ထဲမှာပဲကျမမပါခြင်းမူ노탐မှုကိုရယူတဲ့အဖွဲ့ထဲမှာပဲကျမပါခြင်းနဲ့ hallelujah မိတ်ဆွေမိတ်ဆွေလေးတို့လည်းကြည့်လိုက်မယ်လို့ယုံကြည်ရဲ့ ကောင်းကြီးရမယ်ဆိုတော့ကြားယုံတော့ဝယ်မဟုတ်ဘူးကောင်းကြီးမင်္ဂလာကိုသိမ့်ပိုက်တဲ့ဖွဲထဲမှာပါဖို့ရန်အတွက်လို့အပ်တယ်ဟာလေလုယာပြောပါဖခင်ကငါကိုသိမ့်ပိုက်စေချင်တယ်အာမင်ငါထသိမ့်ပိုက်ရမယ်မျိုးဆက်ဖြစ်တယ် Hallelujah Amen အဲ့တော့ကျမတို့ကအိမ်မက်တွေတူပဲမဟုတ်တိမ့်ပိုက်တဲ့လူတွေဖြစ်တယ် Amen ဖခင်ကကျမတို့ကိုအိမ်မက်မှခိုင်းခဲ့ပြီးအတိတ်မှာကျမတို့အိမ်မက်တွေရတဲ့ယူပါရုံတွေရတဲ့အချို့လူတွေအိမ်မက်ယူပါရုံမရှိသေးရင်လည်းဖခင်ဒီနေ့မှစတယ်မေးဆိုရင်စကားပြောပါစီကျမဆူတောင်းပေးတယ်မေးဆိုအိမ်မက်ရပြီဆိုဖခင်မေးဆိုပြုတ်ပြင်းလိုက်မယ်အဲ့ဒီဘိတ်သိကျင်းတော့မေးဆိုဖခင်ကလောလောလေးမယ်ဖခင်ကမေးဆိုကို speed နဲ့တိမ့်ပိုက်ဖို့ရန်အတွက်သူ့နဲ့အတူတူခြေလန်းလန်းထိုင်မှဖြစ်တယ် Hallelujah Amen လာမယ့်ချိန်တွေမှာမေး เยเนจมาจะใส่หลุษาเสียอาเฉิงဖြစ်တယ် हालेलुया အိမ်မှာပဲထိုင်နေရတော့မဲ့အချိန်မဟုတ်ဘူးဂရီတော်မြေတဲကိုဝင်ပြီးတော့တိမ့်ပိုက်ရမယ်အချိန်ဖြစ်တယ် हालेलुया हालेलुया ဒါပေမဲ့လေဖခင်အတ္တမရှိတဲ့လူတွေကလက်ရှိနေရမှာပဲဆက်နေအောင်မှာပဲဘာဖြစ်လို့လဲဆိုတော့သူတော့တိမ့်ပိုက်ဖို့ရန်တော့ဘလို့တိမ့်ပိုက်ရမလဲဆိုတော့မသိတာဣတရယ်လူတွေဖခင်ခါနံပြေတွေတိမ့်ပိုက်ခိုင်းတဲ့အခါမှာဖခင်အတ္တ ਨੇ ลา बी စကားပြောတာတို့ကို ယောရှုဘုရားကောင်းရင်တမန်လာတွေ့တယ်ယေရီခမြို့ကိုဘယ်လိုဖြိုချရမလဲဖခင်နီးလန်းလာပေးတယ်ယောရမိကိုဘယ်လိုမျိုးပုံစံနဲ့ဖြတ်ရမလဲဖခင်နီးလန်းလာပေးတယ်အာမင်ဖခင်အတန်မရှိတဲ့လူကတော့ကျွန်မပြောမယ်ရှင်ရှင်ရှင်လေးနားထောင်ပါတိတ်ချလေးနားထောင်စေချင်တယ်သင်ဘဝမှာအခုလက်ရှိနေရတာကနေကတိတော်ပြည့်စုံတဲ့နေရတာကိုတွားခြင်းနဲ့ဆိုရင်ဖခင်အတန်ကြားခြင်းဒီမရှိမဖြစ်လိုအပ်တဲ့

အိမ်မက်တဲ့ဘုရားမှာပဲဂျင်းနေနေတာမဟုတ်ဘူး။အော်ဖခင်ကငါ့အပေါ်မှာအလုံးလုံးတော့မယ်။ဟာလေလုယာ။အဲ့ဒီနေရာမှာပဲဂျင်းနေနေတာမဟုတ်ဘူး။ခုလိုကျွန်တော်ဝင်စားတော့မယ်။ဖခင်ကတင့်ကိုဝင်စားမဲ့အချိန်တန်ပြီလို့ပြောနေတယ်။ဒါဆိုရင်ကျမတို့ဒီဘာလို့ဖွင့်နေရလဲ။စီးရီးယပ်လိဖခင်အသနာထောင်မှုလို့တယ်။ဖခင်ကမျက်မှောက်တော်တွေမှာအချိန်ယူဖို့လိုအပ်တယ်။ဖခင်ရဲ့နှုတ်ကပတ်တော်အချိန်ပေးဖို့ရန်တော်လိုအပ်တယ်။အာမေဖခင်ထခင်စတမိတင့်နီးလန်းနေပေးလာလိမ့်မယ်။ဘလုံးမျိုးပုံစံနဲ့ဝင်စားရမလဲဆိုတာ။ direction တိကျပေးမှာဖြစ်တယ် ခါနန်ပြည်ကိုဝင်စားဖို့နဲ့ဘုရားသခင်က direction အတိအကျပေးတာယောရှုကိုယောရမင့်ယောရမင့်ဆိုတာကတော့ခါနန်ပြည်ကိုဝင်မို့ရင်အတွတ်ခြားထားတဲ့မြစ်ဖြစ်တယ်အဲ့ဒီမြစ်ကိုဘလို့ဖြတ်ရမလဲဆိုတော့ဘုရားနီးလန်းပေးတယ်မောရှိတုံးကတော့တံဝင်းကိုမြောက်ခိုင်းလိုက်တာဒါပေမဲ့ဒီတစ်ခါတော့ဘုရားကအဲ့လိုမလုပ်ခိုင်းဘူးခြေလန်းလန်းခိုင်းတာလူတွေကယောရမင့်မှာဝင်ပြီးခြေလန်းလန်းလိုက်ကိုမြစ်က कारे ဂျေရီကကိုေးပြတ်သွားတယ်အာမင်ဟာလေလုယာဘာလို့လဲဘုရားအတန်တော်လို့ရဘုရားရဲ့ထားထားတဲ့ဒက်စတနီတွေကိုတင်တကယ်ဝင်စားခြင်းနဲ့ဂရီတော်တွေကိုဝင်စားခြင်းနဲ့ serious တကယ်ဖြစ်တဲ့တင်းသေးချရဆိုရင်အဲ့ဒီနေရာကိုကျွန်တော်တကယ်ရောက်ခြင်းနဲ့အိမ်မက်တွေကအိမ်မက်နေရာမှာပဲမဟုတ်ဘူးအိမ်မက်တွေကိုဝင်စားတဲ့လူဖြစ်ခြင်းနဲ့ဆိုရင်ဘုရားတန်တာထောက်ပါဘုရားတင် wisdom ပေးလာမယ်ပညာပေးလာမယ်ဘလုံးလုံရမလဲဆိုတော့ဘုရားကနေတင်းနီလန်ပေးလာမယ် Hallelujah. ဒါပေမဲ့အကြီးကြီးရတော့တင်းတင်းကျမခြေလက်လှမ်းရမှာပေါ့။အဲ့တော့ comfort zone ထဲကနေထွက်လာဖို့လိုတယ်။အချို့လူတွေက horror မှာပဲနေချင်တယ်။ဘာလို့လဲဆိုတော့အဲ့မှာ daily စောက်ပြီးသွားပြီဆိုတော့။အဲ့ဒီမှာအချိန်တန်ကောင်းငြမ်းကြလာမဲ့မာနာမှုလေးရှိတယ်ဆိုတော့။ကြောက်ထဲရထွက်လာတဲ့ရည်ရှိတယ်ဆိုတော့။အဲ့ဒီနေရာမှာစကန့်ချဖို့စဉ်းစားနေတဲ့လူတွေရှိတယ်။အခုနေရာလေးမှာအချိန်တန်လာစားလေးရပြီးအစဉ်ပြေနေတာလေးကိုချိန်နေတဲ့လူတွေရှိတယ်။ comfort เดบะဖြစ်တယ်မ so ိတ mm ်ဆ hmm. mm ွေကိစ္စမရှိပါဘူးအဲ့ဒီမှာဆက်နေခြင်းလေဆိုလို့လဲသဘောပါပဲဒါပေမဲ့ခါနံပြည့်ကောင်းကြီးရတော့တော်ရဲနဲ့တူမှာမဟုတ်아멘ညီမကတော့ဂရုတော်ပြည့်ထည့်ဝင်စားတဲ့သူပဲဖြစ်နေတယ်ဖခင်ဂရုပေးတယ်ဆိုတော့ကျွန်မတို့အကောင်းဆုံးလို့ဖြစ်တယ် hallelujah 아멘အဲ့တော့ဖခင်ကမိတ်ဆွေပုံမှာ ད་ တဲ့ဂရုတော်ပြည့်ဆုံးမမိတ်ဆွေ comfort zone ထဲကနေထွက်လာဖို့လို့ရုံချည်ခြင်းနဲ့ခြေလန်လန်လို့ဖခင်အတန်တော့နောက်ကိုလိုက်ဖို့ရန်တွယ်လို့အဲ့ အနမတအနေနဲ့ကျွန်မတို့ဒီတိမ့်ပိုက်ချင်နေဆိုရင်ကွန်ဖတ်ဇုန်เนရနေထွက်လာပါထွက်လာပါလက်တွေစပြီးခြေလှမ်းလှမ်းပါအိမ်မက်တဲ့ဘွားတွေနေစတင်ပြီးတော့ခြေလှမ်းလှမ်းတဲ့ဘွားတွေကိုတို့ပါဆံမကြီးကျွန်တော်တို့စတင်ခြေလှမ်းလှမ်းလိုက်ပြီစီးပွားရေးအစားပြုတ်ဖို့ရန်တော့စတင်ပြီးတော့ကျွန်တော်တငယ်ချင်းနေနဲ့စူပေါင်းလိုက်ပြီအခြေလက်သေးသေးလေးဖြစ်ကောင်းဖြစ်နိုင်ပေမယ့်ကိစ္စမရှိဘူးအကြီးကြီးလှမ်းမို့ရန်တော့ပြောတာမဟုတ်ဘူး အမေအကြီးကြီးကဖယားအတန်းးထောင်းမှုလို့ရဲ့အမေနှစ်ဖယားတန်းးထောင်းမှာအမေဖယားတန်းးထောင်းပြီးတော့ comfort စုံနေရက်တွေထွက်လာခဲ့ပါပြီးရင်ဒီမှာဘာလို့မလုပ်ရမလဲဆိုတော့ဖယားတခင်ရဲ့နှောက်ကွက်တော်ကိုတိပူရန်အတွက်လှုပ်ရအောင်ဖယားတခင်ကကျမတို့ကိုသူ့ရဲ့ဂရိတော်တွေအားလုံးကဒီချမ်းသာတွေမှာရှိရဖြစ်တယ်ထောင်မောင်းများဆိုတော့ဂရိတော်တွေဒီထဲမှာရှိတယ်လူ၆တွေကကိုဂရိတော်တော့ကိုမသိ ກະດີ້ເຮົາສໍານະမຕິດເນາະບລູມືຍောက်ຫນ ାଇ ມາເລີຍເຮົາລ້າຫມົດບໍ່ล่ะເລີຍກະດີ້ເຮົາບໍ່ຕິດບ່ວງແດ່ຫັ້ນນີ້ປື້ເຈມເຮົາລຸມຍောက်ພຸລູເດເນາະຫນູກໍເບັດເຮົາສາພິເຮົາພັດພຸລູເດກະດີ້ເຮົາໄດ້ highlight ເລົ່າພຸລູເດຈ້ານສາແດ່ມາໄວ້ highlight ມັນເລົ່າຫນະລົງຫນ້າແດ່ມາ highlight ເລົ່າພຸລູເດອາເມນອະໂຊລູແດ່ຈ້ານສາມາຕາດາတော့ອະຫຍາຍິແບແຕ່ເທຄຸມມາບໍ່ຫມັ້ນຫມິບີ້ບໍ່ລ ကျွှာပြောတယ်ဆယ်မဆာတချေလုံးကြွေဝမယ်ចဲမာမယ်ပဲပြောတယ်ဂျမပြောတာမဟုတ်ဘူးဖះပြောတာဂရီတော်ကចန်းစာတွေမှပါတာသင်ကမဖတ်လို့သာမသိတာမဖတ်တဲ့လူတွေဂျမတို့အပြစ်တင်မယ့်အစားចန်းစာစာဖတ်ပါလို့အားပေးခြင်းလဲအဲ့တော့ဖះတကယ်ဂရီတော်တို့ဂျမတို့မသိရင်တော့ဘယ်လိုစတင်ခြေလန်းလဲပါလေဖះကဂရီတော်မသိရင်တော့ဂျမတို့ဘယ်လိုလို့ရောက်နိုင်ပါလဲចန်းစာကို seriously ចန်းစာကိုတန်ဖိုးထားပြီးဖတ်ပါလို့ဂျမအနေနဲ့အားပေးခြင်းလဲအာမင် အဲဒါကိုဒီမှာလိုသိရမယ့်အရာကတိမ့်ပိုက်မယ်ဆိုရင်အဲ့ဒီအမှုဟာလူရဲ့ခွန်အားနဲ့တော့ဖြစ်နိုင်မှာမဟုတ်။ဇနီးသခင်ရဲ့ဘိတ်သိိတ်ခြင်းလို့အပ်တယ်။ဘုရားရဲ့နမိတ်လက္ခဏာလို့အပ်တယ်။စဉ်းစားကြည့်ပါ။ဒီ record တိုင်းကြီးပြို့ဖို့ဆိုတာကလူရဲ့ခွန်အားနဲ့မဖြစ်နိုင်ဘူး။ဟုတ်တယ်တင့်ရဲ့ပန်းနိုင်ကိုရောက်ဖို့ရန်တင့်အခုချိန်လေးနဲ့ကြည့်မယ်ဆိုမဖြစ်နိုင်လိုက်တာ။ငါဆိုရင်လူကဘလူးလို့အလိုမျိုးဖြစ်နိုင်မှာလေ။တင့်ထင်တော့တင့်စီအောင်ရှိလိုက်မယ်။ ဒါပေမဲ့ကျမတို့ဒီဖရာသခင်ဟာနမိတ်လက္ခဏာလုပ်တဲ့ဖရာဆိုတာယုံကြည်ဖို့ဖြစ်တယ်။ဟာလေလုယာကျမတို့ကြိုးစားမှုအားဖြင့်ဖြစ်မှာမဟုတ်ဘူး။ဖရာရဲ့နမိတ်လက္ခဏာဖရာရဲ့တကူတော်အားဖြင့်ဖြစ်မှာ။ဒါကြောင့်မလို့ကျမတို့ကလမ်းတလျှောက်သွားတဲ့အခါဖရာကိုကိုးစားနေဘူးလို့အပ်တယ်။အာမင်ဖရာကကျမတို့နဲ့အတူတူပါရှိပေးမှဖြစ်တယ်။သင်အိမ်မက်အဲ့အတွက်ဖရာကပေးထားတဲ့ဂတိတော်အတွက်ဖရာကတကူတော်ကလည်းနောက်ကနေပါတယ်။ 1หมายยุงจิแจก็อะผิดดิพะยะค่ะเจ้ามาตะคู่ค้านเองไอ้นี่ค้านเนี่ยอย่าไอ้ตัวโลอัตตะมย์ตู่เปลี่ยนสินไปธีดาผิดดิเอลูเวเจ้ามายุงเลยเจ้ามาพะยะค่ะเจ้าจะจังพ่นใส่ฉันล่ะไอ้ตัวโลอะนี่อย่าพะยะเปลี่ยนสินไปธีดาผิดดิโหลเจ้ามายุงจิเยพะยะทะเกณฑ์เจ้ามาเอวินเกลีเตยาโฮเปยจีเลยอู้ส่องใส่ฉันล่ะ အဲ့ဒါတော့လိုအပ်တဲ့အရာအလုံးဖခင်ပြင်ဆင်ပေးပြီသားဖြစ်တယ်လို့ယုံကြည်ရတယ်။ကျမဘက်ကလည်းလိုရမယ့်အရာကယုံကြည်ခြင်းနဲ့ခြေလန်းလန်းမှုဒါမယ့်အရင်နောက်မှာဖခင်ဂျေဇူးတော်ဖခင်ရဲ့ဘိသိက်ခြင်းကကျမနဲ့အတူပါလာမယ်လို့ကျမယုံကြည်ရတယ်။အာမင်အဲကျမတို့ဒီကိုကိုကိုပေါ်မှာ material ဖြစ်ဖို့မဟုတ်ဘူးဖခင်ရဲ့နှိမ့်လက္ခဏာတကူတော်ပေါ်မှာ ဉာဏ်ကြီးကိုးစားဖို့ရန်အတွက်ဖြစ်တယ်။ဟာလေလုယ။ဟာလေလုယ။အဲ့တော့မိဆွေနဲ့ကျွန်မတိတယ်ဆိုရင်ငါတို့တွားရီလန်ခီယာငါတို့ ਨੇ ပဲတွားမှာဘုရားသခင်ကိုယ်ရငါတို့ ਨੇ အတူပါမှာဖြစ်တယ်ဆိုတော့တိတယ်ဆိုရင်ဒါဟာခြေလှမ်းလှမ်းရေးလိုက်မယ်။နောက်တစ်ခုတေဟာယောရှုမက်စာအခန်းကြီး1တက်မှာယောရှုကိုပြောတယ်။ဣသရီလာလူတွေကိုပြောတယ်။အာရွရရဲရင်ချင်းရှိပါ။ဂတိတော်ပြည်တဲ့ကိုဝင်စားမဲ့သူတွေဟာရဲရင်တဲ့သူတွေဖြစ်တယ်။အာမင်။ အစ် جماعه မရေရွမှုဆိုရင်ဖျားထားတဲ့ဂရိတော်ထဲကိုရောက်လာမှာမဟုတ်အစ်တို့ကပြောရဲဆရာမေဖျားဂရိတော်ကရရှိရပဲဒါပေမဲ့ကျွန်တော်ဘုရားမှာမပြည့်စုံလာသေးဘူးဘာလို့လဲဆိုတော့တင်ကြောက်နေလို့ဖြစ်တယ်ဟောရမှာပဲသင်စက်နေခြင်းနေလို့ဖြစ်တယ်ရဲရင်ခြင်းနဲ့စတဲ့ယုံကြည်ခြင်းနဲ့ခြေလမ်းလှမ်းရမှာ جماعه ရဲ့အပိုင်းဖြစ်တယ်အာမင်ဖျားငယ် جماعه ကိုစား جماعه ကိုနော်ခေါ်သေးမှာမဟုတ်ဘူးလမ်းလျှောက်ရတာဣဒရီလာလူတွေအလုပ် တိုက်ပွဲဝင်ရတာအစ်တွေလာလူတွေရဲ့အလို့ဖြစ်တယ်။အဲမဲ့ဘုရားသခင်အဲ့ဒီမှာလိုအပ်တဲ့အရာတွေနမိလက္ခဏာတွေပြင်ဆင်ပေးတာဘုရားသခင်အပိုင်းဖြစ်တယ်။အာမင်အဲ့လူအပိုင်းလူတီးရဘုရားအပိုင်းကိုဘုရားသခင်လုပေးမှာဖြစ်တယ်။ဟာလေလုယ။အဲ့တော့အောဆေရကောင်းတဲ့ယောရှုမျိုးဆက်တွေကအရင်မျိုးဆက်တွေမတူ။အရင်မျိုးဆက်တွေကစစ်တိုက်ရမှကြောက်တယ်။အစ်ယောရှုမျိုးဆက်တွေကတိုက်မှာ။ဟာလေလုယ။ဘယ်လောက်ဒီတိုက်ချင်လဲဆိုလို့ရှိရင်လေနေတော်ကရက်ခိုင်းတယ်။ကိုတော်ရကျွန်တော်ဒီနေ့မှာ မအောင်မြင်မဲနဲ့နေမဝင်ခြင်းမူဒီနေ့ကကျွန်တော်ရဲ့အောင်မြင်မှုတွေ double triple ဖြစ်ဖို့ရဲ့အတွက်နေ့ရဖြစ်တယ် hallelujah ယောရှုရဲ့အဖွဲတွေကအောင်မြင်ခြင်းတွေကိုတင်ယူရတာ alone စိတ်အားကြီးတဲ့သူတွေဖြစ်တယ်အမင်းဒီခုကျွန်မကြည့်နေလူငယ်တွေတော်တော်များများကအရင်ကမျိုးဆက်နဲ့မတူတော့ဘူးဖြစ်တယ် hallelujah အရင်ကမျိုးဆက်တွေကတော့ဟွာဆိုရင်လည်းမဖြစ်နိုင်ဘူးဒီဟာဆိုရင်လည်းငါတို့မလုံးနိုင်ဘူးလို့ထင်ပေမဲ့အခုမျိုးဆက်တွေကတော့ငါတို့လုံးနိုင်တယ်လို့မြင်တဲ့မျိုးဆက်တွေဖြစ်လာပြီ အာမေယဉ်မျိုးဆက်တွေဆူတောင်းဥဆောင်ပေးပါလို့ပြောရင်တော့ရှက်နေတာအခုမျိုးဆက်တွေကတော့လနမိလက္ခဏာလုပ်မယ်ဆိုတာကြီးပဲအာမေအဲ့လိုမျိုးရေးရင်းတဲ့သူတွေဖြစ်ဖို့လို့ရယ်အာယူ၍ရေးရင်းတဲ့သူတွေကပဲဂတိတော်ပြေကိုပိုင်ဆိုင်ရမှာဖြစ်တဲ့ကြောက်ရွံ့နေတဲ့သူတွေစတင်ပြီးတော့အဲ့ထဲနဲ့လွတ်မြောက်ဖို့ရံတည်းဘုရားခင်ထံကိုတိုးဝင်မှာမိတ်ဆွေကိုလည်းဘုရားခင်အဲ့ဒီကြောက်ရွံ့ခြင်းဝိညာဉ်ထဲကနေလွတ်မြောက်ပါစေလို့ကျွန်မဆုတောင်းပေးပါ အာမင်ဟာလေလုယာဖခင်ကံကျမတို့ကိုကြောက်ရွံ့ခြင်းမရှိပဲရှက်ကြောက်ခြင်းမရှိပဲနဲ့စာသင်ခြင်းလည်းလှမ်းစီခြင်းလည်းပဲကျမတို့ဒီတိမ့်ပိုက်ဖို့ရံဖခင်ပြင်ဆင်ထားတဲ့သူတွေအသိမ့်ပိုက်တဲ့သူတွေရှေ့ရလူတွေနဲ့မတူအရှိယလူတွေကတော့ဖခင်စကားကိုနားမထောင်မောရှိစကားကိုလည်းနားမထောင်အာမင်ယောရှုမျိုးဆက်တွေကတော့ဖခင်စကားကိုလည်းနားထောင်တယ်မောရှိရဲ့ဂျုံဖြစ်တဲ့ယောရှုစကားကိုလည်းနားထောင်တယ်ယောရှုကပြောလဲဆိုတော့ကိုတော်ကိုတော်ပြောတဲ့အတိုင်းကျွန်တော်တို့လုပ်မယ် အာမေ။ဒီကျမတို့သိအရေးကြီးပါတယ်။တကယ်ဂရိတော်ပြည်သေးကိုဝင်စားကြတယ်ဆိုရင်နားထောင်ချင်းဟာအရေးကြီးတဲ့တော့ချက်ပဲဖြစ်တယ်။အချို့လူတွေကဂရိတော်ပြည်သေးမရောက်ဖေးနဲ့တဝတ်မှာဘာလို့လဲလေတေကြလဲ။ဘာလို့အမင်္ဂလာတွေခံရလဲ။ဂရိတော်တွေရပြည်စုံတန်တယ်လောက်မပြည့်စုံတာဘာလို့လဲ။ကောင်းကြီးနင်းနေရတာ ਨੇ ဆေဘူးတခုမထဲတော့။နင်းနေတော့အောင်မြင်တာ ਨੇ အောက်ချေလွတ်သွားတာ။ နေနေလားအောင်မြင်တာနဲ့သူ့ဘာလို့မှဆုံးမလို့မရတော့နှိမ်ချခြင်းမရှိဘူးဖခင်စကိုလည်းမကြောက်ဘူးဖခင်လူကိုလည်းမကြောက်ဘူးဘာကိုမှမကြောက်ဘူးအဲ့ဒါကြောင့်လေအောင်မြင်တဲ့လားအောင်မြင်လားမဟုတ်သူတို့ကနေနေလောက်ပတ်စံရှိပြီဆိုတာနဲ့တဲုံစရရီဘာတခါရဲနော်ဆရာပြန်လောက်ချင်တော့တာအမှုရောဆောင်နေလို့လည်းကြယူမဆိုင်တော့မြမပြီမ ကျွယ်ဝတဲ့သူတွေအများကြီးလိုအပ်ပါတယ်အခုလက်ရှိမှာလဲကျွယ်ဝပြောင်းချစ်တဲ့လူတွေရှိရင်အများဝမ်းတာတယ်ဒါပေမဲ့ဒီထက်မှာကဖခင်သိညီမပြီမှာကျွယ်ဝတဲ့သူတွေများဆိုတော့ပေါ်လာစေခြင်းတည်းတယ်ရူးရူးကျွယ်ဝတာမဟုတ်ဖခင်ပြေးတဲ့ကျွယ်ဝခြင်းအာအိုးဝေးကောင်းတဲ့မျက်နှာတာတွေနဲ့ကျွယ်ဝတဲ့သူတွေပေါ်လာစေခြင်းတည်းတယ်အဲမဲ့အဲ့ဒီလူတွေကဖခင်ကိုလဲကြောက်ပြီဖခင်လူတွေကိုလဲကဲတံပိုးထားတဲ့သူတွေဖြစ်ဖို့ဖခင်အလိုရှိတယ်အဲ့တော့ယောရှုမျိုးဆက်တွေက ဒါကြလို့တို့တို့ဟာဘုရားပြင်ဆင်ထားတဲ့ကတိတော်ကိုပြန်ပိုက်နိုင်လာ။အာမင်။အဲ့တော့ဘုရားဝိကကျမတို့ကိုသူ့ရဲ့နှုတ်ကပတ်တော်အပြင်ကတိတော်ပေးထားတဲ့အရာတွေရှိတယ်။ဘုရားကကျမတို့ကိုသူ့ရဲ့ prophetic စကားတွေအပြင်ယူပါယုံတွေပေးထားတဲ့အရာတွေရှိတယ်။ DRMC အသင်းတော်အပေါ်မှာရှိတယ်။မိษွေအပေါ်မှာရှိတယ်။မြန်မာနိုင်ငံအပေါ်မှာရှိတယ်။အဲ့ဒါဒီအတွက်ကျမတို့ဒီ saturation ခြည်လန်းလှမ်းမှုလိုအပ်တယ်။ဘုရားရဲ့အကန့်တော်ကိုနားထောင်ပါ saturation ခြည်လန်းလှမ်းပါ ဖခင်ကြီးခင်ရဲ့ကောင်းကင်ရလာတဲ့ divine miracles ဒီဟာဖြင့်ဘဝတတတိုင်းမှာတစ်ခုပြီးတစ်ခုဖြစ်လာမယ်ဆိုရင်ကျွန်မယုံကြည်တယ်။အနာကိုလှည့်မကြည့်နေတော့အရှိကိုကြည့်ပါ။အာမင်။ကျွန်မဆုတောင်းပေးနေတဲ့အခုချိန်မှာအရောက်ချင်းစီတိုင်းနဲ့အသက်တာမှာအနာကိုကြည့်တဲ့ဘဝကနေလွတ်မြောက်ပြီးအရှိကိုကြည့်တဲ့ဘဝဖြစ်ဖို့ဒီနေ့စိုက်ဆုံဖြတ်ပါ။ငာသည့်အနာကလူပဲလုံမယ်။အနာကကိုပဲကြည့်ရလူလုံးမယ်။အနာကတော့ပြင်ဆင်နေသူလုံးမယ်။အနာကတော့ခြေလမ်းဆာဆန်းနေသူလုံးမယ်။ ພຽງແຕ່ການງ້າໄປເບິດເຕິດໄປເໝີອັນໂຕເບິດເຕິດຈັງງ້າໃຫ້ອເທເລມາຊິປີດາງ້າບາກູມາບໍ່ຈောက်ງ້າແຍ່ແຍມເຮເລລູຍາຈົ່ມມາໃນອະທຸສູດຕ້ອງອັນໂຕແຕນຊັນຂອງວຸໃຫຍນຂອງດີແຕງຍ້າຍຍິນຈັງໄປບູແຕນຊັນຂອງວຸໃຫຍນຂອງດີແຕງເບິດເຕິດຈັງໄປບູແຕນຊັນຂອງວຸໃຫຍນຂອງດີແຕງພຶ້ນຍາດຈັງໄປບູຍັງດ້ວຍສູດຕ້ອງໄປຈັນແອລົມທຸກວ່າສູດຕ້ອງຍາເຮເລລູຍາຄາຣາມາຊີລີອຳດາບາເຊ ခီလီယန်ဒါလာဗာရီယန်ဒါလာဗစီရီယန်ဒါလာဗခီရီဟိုလာပိုင်ယာထာလာမရဲထာလာဗရဲ थे ဟိုလာပိုင်ယန်ဒါလာဗာရီယန်ဒါလာဗစဲခေကိုရိုတို့ရဲ့အိမ်မက်တီပိုက်နိုင်တဲ့အခြေအနေထိရောက်လာဖို့ရင်အတွက်ကျွန်တော်ဆူတောင်းလိုပါတယ်ဖာဒီမှာရှိနေတဲ့သားသမီးတွေတယောက်ချင်းစီရဲ့အသက်တာမှာကိုရောထားထားတဲ့ဂတိတော်ထိုဂတိတော်တွေကိုဝင်စားဖို့ရင်အတွက်ကိုရောသူတို့ကိုပြုတ်ပြင်ပေးတော်မူပါပြုတ်ပြင်ပေးပါသူတို့ကိုချီနှောင်ထားတဲ့အခုလက်ရှိအခြေအနေကိုချိန်နဲ့နေတဲ့အရာတွေအတိတ်ကအရာတွေကိုလွမ်းစ နေတဲ့အရ mm ာတွေအတိတ်ကအရာတွေအแทမှကြည်နူးနေတဲ့အရာတွေထဲကနေလွတ်မြောက်စေပါဘုရားခင်ဒီအနာကတ်မှာလှုပ်ထားတဲ့အရာတွေကိုတို့တို့ဒီစသည်မြင်မာမှုကြောင့်ကျွန်တော်ကောင်းချီးပေးတယ်ဟိုလာမယာခသလာပါရေထာလာပါရေတဲ့ရာမစေခေလာပါယထာလာမရေတဲ့လွတ်မြောက်စေတယ်လွတ်မြောက်စေရင်အတိတ်ရဲ့လွှမ်းမိုးမှုတွေကနေလွတ်မြောက်စေတယ်ဘုရားသခင်အနာကတ်ရဲ့ယူပါယုံတွေစရရလာစေပါအနာကတ်နဲ့ဆိုင်တဲ့ဂတိတော်တွေမြင်စေပါတန်ရှင်တော်ဝိညာဉ်တော်ဘုရားပို့ပြပါတို့ရေဘိုးဘေးတွေကနေသစင်ကိုယ်တော်ဂတိပေးထားတဲ့အရာတွေဟိုအာဗရာဟံ ယာကုပ်တောင်ကကိုရောဂရိပေးတဲ့အရာကိုယောရှုခေတ်မှာကိုရောပြည့်စုံစေတယ်လို့ပဲဖခင်တိခင်ဒီတွေသူတို့ရဲ့ဘိုးဘေးတွေကလည်းဖခင်ကသူတို့ဘုံမှာဂရိချားထားတဲ့အရာတွေပြည့်စုံလာဖို့ရန်အတွက်ကျွန်တော်ကောင်းချီးပေးပါတယ်ခါလာမာရီထါလာမာဆေခါလာဝရတဲ့ကိုကိုကိုမတတ်နိုင်ဘူးလို့ပြောတဲ့အရာတွေမဖြစ်နိုင်ဘူးလို့ပြောတဲ့အရာတွေအလုံးယေရှုနာမနဲ့ဖေရှားတယ်တို့ရဲ့အထေမ that nine can do attitude ကိုထည့်ပြီးတော့မှတက်နိုင်တယ်လို့မြင်တဲ့အမြင်လေးကိုကိုယ်ထည့်ပေးပါမိကြအောင်ကျွန်တော်ကောင်းကြီးပေးလေဆုတောင်းပါရဲပါခါလာမာရီတာလာမာစောရာမာရှာတာလာမာရေတာလာမာစီရမ်ဒါလာဗကီလီယမ်ဒါလာဗစက်ကေအိုလာမာယာတာလာမာရီယန်ဒါလာဗရာပါပါရှေဂိုချီပါအိုရှေကိုချီဖို့ရန်တော့မာဇ်ပေးပါရှေကိုချီဖို့ရန်တော့မာဇ်ပေးပါလာမာရေတာလာဗရေတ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 ေ I bless their mind now in the name of Jesus I bless their heart now in the name of of jesus oh shit what tire dure ဖြစ်လာစီပွေးရတော့ကျွန်တော်ကောင်းကြည့်ပေးတယ် direction ကိုပြောင်းဖို့ရန်တော့ကောင်းကြည့်ပေးတယ် direction ကိုပြောင်းဖို့ရန်တော့ကောင်းကြည့်ပေးသူတွေမျက်စိ direction တွေကိုပြောင်းစေပါသူတွေ focus direction တ e ွ de de e oh, ေက oh, ိုပြောင် oon, းစေပါရ so, ှ ika, ေ ia, are, ့မှာဖះထားတဲ့ဂရီတော်တွေကိုကြည့်တော့သူတွေရောက်ချင်းစရာဖြစ်ဖို့ရန်တော့ yes ရှင်နာမနဲ့အမိန်ပေးတယ်ကောင်းကြည့်ပေးတယ်ဟိုနေ့တိုင်းမှာအရှိကိုကြည့်ပြီးဝမ်းမြောက်တဲ့သူတွေဖြစ်စေပါဟိုဖះတဲ့ကင်ကြီးငါတို့ပြင်ဆင်ပေးထားတဲ့ဂရီတော်တွေအလုံးကြီးမှတော့ရှိရဆိုပြီးဝမ်းမြောက်တဲ့သူတွေဖြစ်စေပါအတိတ်ကငချင်းစရာအရာတွေအလုံးကိုတော့

break through now in the name of jesus canda la mariam dalla bashata la barrete ritala barri dalla bastira dalla basseke anda la mariam darbas oh koro jetat nei le ya re a loh lousha la bo kaum ji pe de jetat nei le ya re a loh lousha la bo kaum ji pe de ho koro ma seke a chulu ri ya mco kala dilo myo lockdown phet nei le kala wo chulu ri ya saip jet nei le tu ri shi de mayswe phaya khan tin prophet bue nei le di kala a tin no saip jet sia ma ho di kala a nga tin no သိပေးမိမဲ့ကာလာဖြစ်တယ်ဒီကာလာသိရင်လက်ကလိကျပေးမဲ့ကာလာဖြစ်တယ်သိရင် skills တွေကတိုးတက်စီမဲ့ကာလာဖြစ်တယ်ဒီကာလာမသိရင်ကဘိတ်သိပ်ပေးမယ်ဒီကာလာမှာယန္တူတွေကိုသိရင်ထိုက်ပွဲဝင်ရလိမ့်မယ်ဝိညာဉ်တိုက်ပွဲတွေသိရင်ဝင်ရလိမ့်မယ်အဲ့ဒီအရာတွေကလာမဲ့အနာကက်တော့လိုအဲ့ဒီဘိတ်သိပ်ချင်းနေဖြစ်တယ်ဟဲလာမာယန္တူလာမာစိကာရာမာရှာဒရပါ and noiden now in the name of jesus <laughs> peer can korea ဘိတ်သိပ်ချင်းတို့ပေါ်မှာညှိုးလောင်းပေးပါမျိုးကြောင့်ကျွန်တော်ကောင်းကြီးပေးတယ်ဟိုဘိတ်သိပ်ချင်းနဲ့မပွားတဲ့သူတွေဖြစ်စီပါ नी लोक यारी गो မျော်လင့်ပြီးတော့အဲ့ဒီမှာသွားတဲ့သူတွေမှဖြစ်စင်းနေ။ဖခင်ကပြောတယ်ဘိသိိတ်ခြင်းကိုစာငတ်ပါ။ဘိသိိတ်ခြင်းနဲ့မှသွားတဲ့သူဖြစ်ပါစေ။ Hallelujah. Lama yatha lama de de de. I want annoy you more. I will annoy you more ။အဲ့ဒါကိုဖခင်ကထပ်ပြီးတော့ဘိသိိတ်ပေးမယ်လို့ပြောနေတယ်။ Halamba yaka la ba sirara ma shanda la ba riandara basteque. Oh la ba yatha la ba ri de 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 de. Set your heart for the future. Set your heart for the future. အနောက် get a thing and alone ဒါကိုဟိုဒီနေ့ ကျောက်ဆူချပါ။နောက်အနာဂတ်အတွက်နေလုံသားကိုပြင်ဆင်ပါ။အနာဂတ်အတွက်နေလုံသားကိုထဲ့ပါ။ ဟာဘ aya ခါတီရာဒါဘတ် से ခေလာပါရှလာကိုရစတင်ပြီးခြေလန်းလှမ်းဖို့ရန်တော့ကောင်းချီးပေးတယ်သူတို့ခြေလန်းนี่မှန်ကန်မှုကောင်းချီးပေးတယ်ကောင်းငင်ရလာတဲ့ဟို device strategies နိလန်းနဲ့ပညာတွေကိုပေးပါမိကြောင်းကောင်းချီးပေးပါတယ်ဖာကိုရဘုံတော်နာမတော်အတွက်ကြီးမားတဲ့ကောင်းချီးမင်္ဂလာတွေခံစားရတဲ့သူတွေဖြစ်စီရောမူပါ hallelujah ရောက်ချင်းစင်ကကိုရပြင်ဆင်ထားတဲ့ပန်းနိုင်ကိုရောက်နိုင်တော်သူတွေဖြစ်ပါမိကြကျွန်တော်ကောင်းချီးပေးလဲဆုတောင်းတဲ့ခါမှာယေရှုဘုရားနာမနဲ့ကောင်းချီးပေးလဲဆုတောင်းပါတယ်ဖာ အာမင်အာမင်ဟာလေလုယာအရောက်ချင်းစင်ဘုရားခင်ပြင်ဆင်ထားတဲ့ပန်းနိုင်ကိုဝင်စားနိုင်တဲ့သူတွေဖြစ်ပါစေဘုရားခင်အရောက်ချင်းစင်တဲ့ကိုကောင်းချီးပေးပါစေ